tata bhagavato arahato tamma sambuddhassa namo tata bhagavato arahato tamma sambuddhassa namo tata bhagavato arahato tamma sambuddhassa tamma sambuddha matulam tata dhamma kanodamam abhivadiya bhatidam abhidhamata thingaham namo buddhaya tidam namo buddhaya tidam namo buddhaya tidam ayashimena naishija kundo anana sajavala anana tadavaru piya khati nyija vasi doda khati nyija vasi siye khati nyija vasi nalong sewan ijanja vasi Aryana shija kundo Tewon jim Anana sajavala Ape bonga Anana tadavaru Piya khati nyija vasi Doda khati nyija vasi Siye khati nyija vasi Nalong sewan ijanja vasi Ateyana shija kundo Tewon jim Anana sajavala Anana napyamaru Piya khati nyija vasi Doda khati nyija vasi Siye khati nyija vasi Nalong sewan ijanja vasi Yeni abhidhamma dedana rogo Nayuti jaja kundo Dhamma meswe abondo ni Ile mi ire tadwin shija kundo Mie pugo abondo dile Viya khati nyinja vasi Doda khati nyinja vasi Siye khati nyinja vasi Nalong sewan ijanja vasi Dadu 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 တတိမင်္ဂလာကုသိုလ်ကောင်းမှုအဖျားဖျားနဲ့ပြည့်စုံလာတော့ဘောမိတ်ဆွေများမင်္ဂလာပါလို့concept ကပြောကြရင်ဘောမိတ်ဆွေများစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းများနဲ့ပြည့်စုံကြပါစေလို့ပနာမစကားပြောကြလိုပါတယ်ဒီဘောမိတ်ဆွေများကျွန်တော်ပြီးခဲ့တဲ့ခေါက်ကတင်ခဲ့တာပဋိသန္တိစတုတ်ကနော်ပဋိသန္တိစတုတ်ကအဲ့တော့ဒီပဋိသန္တိစတုတ်ကရောက်သွားပြီဆိုတဲ့အခါမှာပဋိသန္တိဆိုတာဘဝဟောင်းနဲ့ဘဝအသစ်ကိုတစ်ဆက်တည်းဖြစ်မှတ်ရလာအောင်ဆက်ဆက်ပြီးတယ်ဟုတ်ပါအဲ့တော့ပဋိသန္တိကျွန်တော်တို့ဘဝတွေပေါ့ဘဝတွေကိုကြည့်တဲ့အခါမှာဘဝတွေဒီ32ပုံရှိတယ်32ပုံကိုဘုရားရှင်ဒီအကျမ်းမြင်အဲ့ဒါပဋိသန္တိအမျိုးအစား၄မျိုးနဲ့သွားတယ်အပယ်ပဋိသန္တိကာမပဋိသန္တိရူပပဋိသန္တိဆိုပြီးတော့ပဋိသန္တိကိုအကျမ်းမြင်၄မျိုးခွဲပါတယ်အကုသိုလ်နဲ့ရောက်လာတဲ့ပဋိသန္တိဒီဒါဒီအပယ်ပဋိသန္တိဒီကနေဒါဒီကာမတုဂရိပရိသန္တိဒါကရူပပရိသန္တိဒါကအရူပပရိသန္တိဆိုပရိသန္တိကို၄မျိုးပေါ့အဲ့တော့ပြောမယ်ဆိုရင်ပယ်၄ပုံကနေပြီးတော့လူပြည်နတ်ပြည်6ထပ်ကာမ7ပုံဒါပရိသန္တိနောက်ပရိသန္တိစိတ်တွေကိုကြည့်မယ်ဆိုရင်အကုသိုလ်ရဲ့အကျိုးပေးတာကအကုသလဝိပ္ပစိတ်9ပါးအကျိုးပေးတယ်အဲ့ထဲမှာအပုဒ္ဓိကာလမှာလည်းအကျိုးပေးတယ်ပဋိသန္တိကာလမှာအကျိုးပေးတဲ့စိတ်ကတော့ဟောဒီ9လုံးတွေကဥပ္ပခတန္တိရဏအကုသလဝိပ္ပဥပ္ပခတန္တိရဏစိတ်ကလေးတစ်လုံးပဲအကျိုးပေးတယ်နောက်တစ်ခါငါကုသိုလ်ကကုသိုလ်ကောင်းမှုလုပ်တဲ့ညမှာကုသိုလ်2မျိုးပ
ပေးပါတယ်ကုသိုလ်2မျိုးပေးတဲ့အချိန်မှာမဟာဝိဘက်အကျိုးနဲ့အာဟိကုသလဝိဘက်စိတ်10ပါးဆိုတော့အကျိုး2မျိုးထုတ်လုပ်ပါတယ်အကျိုး2မျိုးပေးပါတယ်အကျိုး2မျိုးပေးတဲ့နေ့မှာဟိတ်မပါတဲ့ကုသိုလ်ရဲ့အကျိုးဟိတ်မပါတဲ့ကုသိုလ်ရဲ့အကျိုးဒါကြောင့်အာဟိတ်လောဘဒေါသမောဟအလောဘအဒေါသအမောဟဟိတ်တွေမပါတဲ့အကျိုးတော့ဒါကအာဟိစိတ်18ပါးတွေကဟောဒီ15ပါးကအကျိုးတရားဖြစ်ပြီးတော့ကျန်တဲ့3ပါးကကရိယာစိတ်တွေဖြစ်ပါတယ်အဲ့ထဲကနေမှဟိတ်မပါတဲ့အကျိုးသည်အကုသိုလ်ကပေးတဲ့အကျိုးသည်9မျိုးရှိတယ်မဟာကုသိုလ်ကပေးတဲ့အကျိုးသည်10မျိုးရှိတယ်အဲ့ထဲမှာပရိသတ်နေအကျိုးကိုပေးတာကတော့ဟောဒီမှာဝိခာတဟာကိုတန်တိရဏအာဟိကုသလဝိဘတ်စိတ်တစ်ပါးအဲ့တော့ဒီမှာကျွန်တော်တို့အာဟိစိတ်15ပါး18ပါးရှိတဲ့ထဲ15ပါးထဲမှာပရိသတ်နေအကျိုးပေးတာ2မျိုးဝိခာတန်တိရဏ2ပါးနောက်တစ်ခါမဟာဝိဘတ်စိတ်10ပါးအဲ့တော့မဟာဝိဘတ်စိတ်10ပါးကတော့သူဂရိနော်လူကောင်းနှက်ကောင်းတွေကိုပေးတယ်နောက်တစ်ခါရူပဝိဘတ်စိတ်5ပါးဒါကလည်းရူပဗြဟ္မာဘုံတွေကိုပေးတယ်နောက်တစ်ခါရူပဗြဟ္မာကရုပ်ကောနံကောရှိတဲ့ဗြဟ္မာဝိဘတ်စိတ်က5ပါးရှိပြီမဲ့ရုပ်ပရိသတ်နေတစ်ပါးကလည်းရှိနေပါတယ်။ဒါကတော့ကျွန်တော်တို့နာမရှိဘူးရုပ်ပရိသတ်နေတစ်ပါးအဲ့တော့ဒီနေရာမှာရူပပရိသတ်နေရူပပရိသတ်တွေကဒီမှာ6ပါးဖြစ်မယ်ဒီတစ်ပါးနဲ့ဆို6ပါးဖြစ်မယ်အရူပပရိသတ်တွေက4ပါးဒါဆိုရင်ပရိသတ်တွေကအလုံး20ပါးရှိမယ်20ပါးကိုခွဲလိုက်မယ်ဆိုရင်အုပ်စုခွဲလိုက်ရင်ဒီနှစ်ခုပေါင်းဒီကာမပရိသတ်တွေကာမပရိသတ်တွေရူပပရိသတ်တွေအရူပပရိသတ်တွေဆိုပြီးတော့ပရိသတ်တွေ3မျိုးအဲ့တော့အုပ်စုခွဲလိုက်မယ်ဆိုရင်ကာမမှာ2မျိုးထွက်မယ်ပယ်ပရိသတ်တွေနဲ့သူဂရိပရိသတ်တွေဆိုတော့ပရိသတ်တွေ2မျိုးထပ်ပြီးတော့ခွဲမယ်နောက်ပရိသတ်တွေစိတ်နောက်ပရိသတ်တွေစိတ်ကဘဝတစ်ခုမှာတူမြဲတရား3ပါးရှိတယ်ပရိသတ်တွေရဲ့ဘဝင်ရဲ့သုတိတူမြဲတရား3ပါးကိုနောက်ထပ်ဒီတူမြဲတရား3ပါးရဲ့တူခြင်းဒီ5မျိုးရှိတယ်ဘုံလဲတူမယ်ဇတ်လဲတူမယ်ရှင်ဘက်တံပြုတ်တရားတွေတူမယ်သင်္ခါရတိုက်တွန်းနှိုးဆော်တဲ့ပြုပြင်ပေးတဲ့တရားတွေလည်းတူတယ်အာရမဏအာယုံတရားတွေလည်းတူတယ်ဆိုတော့ဒါပြီးခဲ့တဲ့တစ်ပတ်ကပူချခဲ့ပြီးဖြစ်ပါတယ်အခုအဲ့တော့ပရိသတ်နေ၄မျိုးကိုကျွန်တော်ဒီမှာခွဲတဲ့အခါမှာပရိသတ်နေ၄မျိုးကိုဒီ projector ဘက်ကိုကြည့်မယ်ဆိုရင်အကျဉ်း၄မျိုးအပယ်ပရိသတ်တွေတစ်ပါးကာမပရိသတ်တွေ9ပါးကာမပရိသတ်တွေ9ပါးရူပပရိသတ်တွေ6ပါးအရူပပရိသတ်တွေ4ပါးပေါင်း20ဖြစ်ပါတယ်ဟုတ်ပြီနော်ဒါကိုကျွန်တော်စိတ်တွေအနေနဲ့ကြည့်မယ်ဆိုရင်အကုသလပရိသတ်တွေအကုသလပရိသတ်တွေသည်အကုသလဝိဘက်ဥပခာတန်တိရဏတပါးပြီးရင်ကာမတုဂရိပရိသတ်တွေ9ပါးကိုကြည့်မယ်ဆိုရင်အာဟိကုသလဝိဘက်ဥပခာတန်တိရဏတပါးပြီးရင်မဟာဝိဘက်ဥပခာတန်တိရဏတပါးဆိုတော့ကာမထဲမှာပရိသတ်တွေ10ပါးရှိမယ်အဲ့ဒီထဲမှာပုဂ္ဂိုလ်အနေနဲ့ခွဲလိုက်တဲ့အချိန်မှာဒုက္ခတိအပယ်လေးပုံသားတို့ရဲ့ဒုက္ခတိဘုံဒုက္ခတိဘုံအဲ့တော့ဒုက္ခတိပရိသတ်တွေကတပါးဒုက္ခတိပရိသတ်တွေက9ပါးအဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒုက္ခတိပရိသတ်တွေကတပါးဒုက္ခတိပရိသတ်တွေကဒီကတပါးရဲ့ဒီ10ပါးရဲ့ဆိုတော့ဒီမှာအနီနဲ့ဝိုင်းပြထားတယ်ဒီနှစ်ခုဒီကာမဒုက္ခတိပရိသတ်တွေ9ပါးဒီနှစ်ခုဒီကာမပရိသတ်တွေ9ပါးအဲ့တော့နောက်တစ်ခါရူပပရိသတ်တွေ5ပါးဒါယုတ်ကောနံကောရှိတယ်နောက်တစ်ခါအတ္တညတပရိသတ်တွေယုတ်ပရိသတ်တွေ1ပါးပြီးရင်အရူပပရိသတ်တွေ4ပါးဆိုတော့အလုံးပရိသတ်တွေပေါင်းရင်20ဟုတ်ပြီနော်ဒီ20ကိုကျွန်တော်တို့နာမည်လေးတွေနဲ့တွဲပြီးတော့ဖြစ်ရပုံပွားလေးတွေနဲ့သွားပါမယ်ဟောဒီကျွန်တော်တို့အကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးအကုသလဝိဘတ်ထဲမှာပါတဲ့အကုသလဝိဘတ်ဥပက္ခတန်တိရဏဒီဒုက္ခတိဘုံကိုတွားတယ်ဒုက္ခတိကိုဘုံကိုရောက်စီတယ်ဒါကြောင့်ဒုက္ခတိဟုတ်ပြီနော်ဒုက္ခတိအဲ့တော့သူရဲ့စိတ်ဒီဟိတ်မပါတဲ့စိတ်ဖြစ်တဲ့အတွက်ဒုက္ခတိအာဟိဟုတ်ပြီနော်ဒါနောက်တစ်ခါကျွန်တော်တို့လူဖြစ်မယ်လူနဲ့နတ်ပြည်6ထက်နတ်ပြည်6ထက်ထဲကစာတုမာရတာဝိဇာယာမတုတိတာနေမနတိပရဏိမိတဝတ္တရိနတ်ဘုံ6ထက်ထဲမှာဒီဥပက္ခတန်တိရဏကုသိုလ်ရဲ့အကျိုးတော်ဖြစ်တယ်။ဘာကုသိုလ်10ပါးရဲ့အကျိုးတော်ဖြစ်တယ်။သို့တော်ဒီပရိသတ်တွေသည်လူနဲ့စာတုမာတဲ့
Satu mari na bong ni kan na tin na muali di. Ini patika atura sare dilo na muli pitago channelဖြစ်စီတဲ့ပြည်တန်တွေဖြစ်ပါတယ်ဒီဒုက္ခပြည်တန်တွေကတော့ဒါပယ်လေးပုံကိုတွားတဲ့ပြည်တန်တွေဖြစ်ပါတယ်ဟုတ်ပြီနော်နောက်တစ်ခါကျန်တဲ့ဟောဒီ၈ပါးဒါကဒီ၈ပါးကတော့လူကောင်းနဲ့ကောင်းတွေကိုပေးတဲ့ပြည်တန်တွေဖြစ်ပါတယ်လူကောင်းနဲ့နတ်ပြည်6ထပ်ကာမတုဂရိ9ပုံမှာအပြစ်ကင်းတဲ့ပေးတဲ့အကျိုးဖြစ်တယ်နောက်တစ်ခါရူပဝိဘက်5ပါးနော်ရူပဝိဘက်5ပါးကရုပ်ကောနဲ့ငေါရှိတဲ့ရူပပြမှာ15ပုံဒါတွေကိုရောက်စေတဲ့ဝိဘက်စိတ်ဖြစ်ပါတယ်ဟောဒီအတ္တညတရုပ်ပရိသတ်တွေတစ်ပါးကတော့ရုပ်သက်ပဲရှိတဲ့အတ္တညတဘုံသားပြမာကြီးတွေကိုဖြစ်စေတဲ့ရုပ်ပရိသတ်တွေတစ်ပါးဖြစ်ပါတယ်သူလည်းနာမပါဘူးရုပ်ပဲဖြစ်တဲ့အတွက်သူလည်းအဟိတ်ပါပဲဒါကြောင့်သူဒီလည်းအဟိတ်သူဂရိအဟိတ်တရားပါပဲနောက်တစ်ခါကျွန်တော်အရူပဝိဘက်၄ပါးအရူပဝိဘက်ကလည်းဒါတွေကညံပါပြီးသားပေါ့နော်အထက်ကညံပါပြီးသားဆိုတော့ဒါလေးကတိဟိတ်တွေပဲနော်ဒါတိဟိတ်ဟုတ်လားဘုံနေနဲ့လဲသူဂရိဘုံပဲအဲ့တော့အောက်ကျွန်တော်တို့ကပြန်သွားမယ်ဆိုရင်အကုသလဝိဘက်ဥပက္ခတန္တရဏသည်ပယ်လေးပုံဖြစ်တဲ့အတွက်ဒုက္ခတိအာဟိဟုတ်ပြီနောက်တစ်ခါအာဟိကုသလဥပက္ခတန္တရဏသည်သူဂရိအာဟိဟုတ်ပြီနော်အဲ့တော့ဒီနေရာမှာအာဟိနဲ့ပတ်သက်လို့2မျိုးထွက်တယ်နောက်တစ်ခါကျွန်တော်အတ္တညတပါလဲဒီနေရာမှာအာဟိတစ်ခုထွက်တယ်သူဂရိအာဟိဆိုအဲ့တော့အာဟိအနေနဲ့ပတ်သက်ရင်အာဟိကကျွန်တော်အာဟိတရား3ပါးရှိမယ်အာဟိတရားကဒုဂရိအာဟိရဲ့သူဂရိအာဟိရဲ့အတ္တညတရုပ်ပရိသန်ဒီနော်သူဂရိရုပ်ပရိသန်ဒီသူဂရိအာဟိရဲ့ဆိုတော့ဒီမှာအာဟိနဲ့ပတ်သက်လို့ဓမ္မမိတ်ဆွေများထင်ရှားအောင်3ခုရှိပါမယ်အဲ့တော့ကျန်တာတွေကတော့တာဟိတ်တွေပေါ့အဟိတ်ဆိုတာကမရှိတာဟိတ်မရှိဘူးဘာဟိတ်တွေမရှိလဲဆိုရင်ဟိတ်6ပါးတဘာမှနဲ့မှမရှင်းဘူးเนาะဒါကြောင့်သူ့ကိုအဟိတ်လို့ပြောမယ်အဲ့တော့နောက်တစ်ခါကျွန်တော်မဟာဝိဘက်စိတ်8ပါးเนาะဒီနေရာမှာရူပဝိဘက်ရှိမယ်အရူပဝိဘက်ရှိမယ်ဒါတွေအားလုံးဒီဟလာကျွန်တော်တို့တာဟိတ်တွေပဲတာဟိတ်ထဲမှာခွဲစရာကမဟာဝိဘက်စိတ်8ပါးထဲမှာ2မျိုးခွဲမယ်မဟာဝိဘက်စိတ်8ပါးကို2မျိုးခွဲလိုက်တဲ့အခါမှာညာနာတံပြုတ်စိတ်4ပါးဉာဏ်ပါလာပြီဉာဏ်ပါလာတယ်ဆိုလို့ရှိရင်ကျွန်တော်တို့ညာနာတံပြုတ်ဉာဏ်မပါရင်ညာနာဝိပယုတ်အဲ့တော့ညာနာတံပြုတ်ဖြစ်ပြီဆိုရင်အလောဘအဒေါသအမောဟဆိုတဲ့ပြင်းငိမ့်တွေပါလာတဲ့အတွက်တိဟိတ်ဟလာ तू ကလူပုံနတ်ကောင်လူပြည်နဲ့နတ်ပြည်6ထပ်ဖြစ်တဲ့အတွက်သူဂရိဒါကြောင့်သူဂရိအာဟိတ်ဟုတ်ပြီနောက်တစ်ခါညာနာဝိပယုတ်ညာနာဝိပယုတ်ဉာဏ်မပါတဲ့၄ပါးဒီလေတာဟိတ်တော့ဖြစ်တယ်ဉာဏ်မပါဘူးအလောဘအဒေါသ2ပါးပဲပါတဲ့အတွက်သူဒီဒွိဟိတ်ဟုတ်ပြီနော်အဲ့တော့သူဂရိဒွိဟိတ်တော့ဟိတ်ဒီနဲ့ဟိတ်2ပါးပဲပါတယ်သူဂရိဒွိဟိတ်အဲ့တော့နောက်တစ်ခါကျွန်တော်တို့ရူပပြမာတွေကြတော့သူဂရိတိဟိတ်နော်အတ္တညတဘုံတပုံကတော့ထူးခြားတဲ့အနေနဲ့သူဒီပါထွက်မလဲသူဂရိအာဟိတ်ဟုတ်ပြီနော်သူဂရိအာဟိတ်နောက်တစ်ခါကျွန်တော်တို့ဒီမှာရူပဇံရထားပြီးမှထပ်ပြီးကျင့်တော်လဲယူမှားသွားတယ်ဟလာနန္တရားတွေကိုပယ်လိုက်တယ်ရုပ်ပဲကြံ့နေတယ်ဒါကြောင့်ရုပ်သက်ပဲရှိနေတယ်ဒါကြောင့်သူဒီရုပ်ပရိသန်ဒီသူဂရိအာဟိတ်နောက်တစ်ခါအရူပဝိဘက်၄ပါးအကြောင်းဖြစ်လာတယ်အရူပပရိသန်ဒီအရူပပရိသန်ဒီ၄ပါးဒီအရူပဘုံသားတွေကိုဖြစ်စေတဲ့အတွက်သူဒီလဲသူဂရိတိဟိတ်သူဂရိတိဟိတ်ပုဂ္ဂိုလ်ကြီးဖြစ်တယ်ဟုတ်ပြီနော်ဒါလေးကိုကျွန်တော်တို့ဟလာဒီမှာကျန်တာကမက်ကုသိုလ်မက်၄ပါးပူ၄ပါးဟလာမက်၄ပါးပူ၄ပါးအကျယ်ချင်းရင်ဇန်နေနဲ့မြောက်ပွားရင်မက်20ပေါ့ပူဝိဘက်20အဲ့တော့ဒီဟာကတော့ကျွန်တော်ပရိသန်တွေအကျိုးကိုမပေးဘူးနော်ပရိသန်တွေကာလမှာအကျိုးပေးနိုင်တာမရှိဘူးဒါကြောင့်ကျွန်တော်တို့ဒီမှာပရိသန်တွေအကြောင်းကိုပြောမယ်ဆိုရင်ဟောဒီပရိသန်တွေ19ပါးပရိသန်တွေစိတ်19ပါးရဲ့ရုပ်ပရိသန်တွေတစ်ပါးရဲ့ပရိသန်တွေ20ကိုပဲကျွန်တော်တို့ပြောမှာဖြစ်ပါတယ်ဟုတ်ပြီပရိသန်တွေနဲ့ပတ်သက်ရင်ကျွန်တော်တို့ဒီမှာနာမည်လေးတွေနဲ့ဖြစ်ရဘုံဘွားလေးတွေနဲ့ဒီ projector ဘက်မှာကြည့်မယ်ဆိုရင်ပဲပရိသန်တွေတစ်ပါးသူရဲ့စိတ်သည်အကုသလဝိဘက်ဥပက္ခတန္တိရဏတစ်ပါးဖြစ်ရဘုံဌာနသားကအပယ်၄ဘုံဖြစ်ပါတယ်ပုဂ္ဂိုလ်ကတော့သူကဒုက္ခတိအာဟိပုဂ္ဂိုလ်ဟုတ်ပြီနော်သူရဲ့နာမည်ကိုပေးမယ်ဆိုရင်ဒုက္ခတိအာဟိလို့ပေးပါမယ်ဟုတ်ပြီအဲ့တော့
နောက်တစ်ခါကာမတုဂရိပရိသတ်ဒီကာမတုဂရိပရိသတ်အနေ9ပါးရှိတယ်အဲ့ဒါကို2မျိုးခွဲလိုက်တယ်ဟုတ်ပြီနော်အဲ့တော့အာဟိကုသလဝိဘက်တစ်ပါးရဲ့မဟာဝိဘက်စိတ်10ပါးရဲ့ထွက်တယ်ဒါအသေးစိတ်ထပ်ခွဲရင်တော့မဟာဝိဘက်စိတ်10ပါးမှာတိဟိတ်ပရိသတ်နေ4ပါးနဲ့ဒွိဟိတ်ပရိသတ်နေ4ပါးရှိမယ်နောက်တစ်ခါရူပပရိသတ်နေ6ပါးရူပပရိသတ်နေ6ပါးကိုခွဲမယ်ဆိုရင်ပထမဇန်ဒုတိယဇန်ဟလာဘုံသားအနေနဲ့ဟလာပထမဇန်နဲ့ပထမဇန်ဝိဘက်စိတ်ဒီပထမဇန်ဘုံသားတွေအကျိုးပေးမယ်ဒုတိယဇန်ဝိဘက်နဲ့တတိယဇန်ဝိဘက်2ပါးဒီတတိယဇန်ဝိဘက်2ပါးဒီဘုံအနေနဲ့ဒုတိယဇန်3ဘုံကိုအကျိုးပေးတယ်စတုတ္ထဇန်ဝိဘက်နောက်စတုတ္ထဇန်ဝိဘက်ဒီတတိယဇန်3ဘုံသားတွေကိုအကျိုးပေးတယ်ပင်စမဇန်ဝိဘက်စိတ်အနေနဲ့ပြောမယ်ဆိုရင်တစ်ပါးဒါကကျွန်တော်တို့စတုတ္ထဇန်ဘုံသုဒ္ဓဝါဒ5ဘုံရဲ့ဝေဟဖို့တစ်ဘုံနော်အောက်ကပြန်ရင်ဝေဟဖို့တစ်ဘုံရဲ့သုဒ္ဓဝါဒ5ဘုံရဲ့ဆိုရင်စတုတ္ထဇန်ဘုံ6ဘုံကိုအကျိုးပေးတယ်နောက်တစ်ခါကျွန်တော်တို့အတ္တညတဗြဟ္မာနော်အတ္တညတဗြဟ္မာနော်အတ္တညတဗြဟ္မာကြီးတွေကတော့ယုတ်ပရိသတ်နေနဲ့တစ်ပါးနဲ့သွားတယ်နော်ယုတ်ပရိသတ်နေအဲ့တော့ဒီမှာကျွန်တော်တို့ပရိသတ်နေ6ပါးကနံပရိသတ်နေ5ပါးနဲ့ယုတ်ပရိသတ်နေတစ်ပါး6ပါးထွက်တယ်ဟုတ်ပြီကြာဆိုရင်ကျွန်တော်တို့ဒီမှာပရိသတ်နေလေးကိုပြန်ပြီးတော့ပြောမယ်ဆိုရင်ပေပရိသတ်နေဥပ္ပခတဏိရဏတစ်ပါးသည်ယုတ်ဂတိအာဟိသူသည်ပယ်လေးပုံငရဲတိရစ္ဆာန်ပြိတ္တာအတုရကေဒီမှာအမဲနဲ့ခြေထားတယ်ဒီဘုံပယ်လေးပုံကိုပရိသတ်နေကြိုးပေးမယ်ပြီးရင်သူဂတိအာဟိနော်အာဟိကုသလဥပ္ပခတဏိရဏသည်ဟိတ်တော့မပါဘူးသို့တော်သူသည်သူဂရိကိုပဲကြိုးပေးမှဖြစ်တယ်သူဂရိကိုပဲကြိုးပေးမှဖြစ်တဲ့အတွက်သူသည်လူဘုံနဲ့ဟလာကာမတုဂရိ9ဘုံရှိတယ်လူဘုံကနေလက်ပြီး6ဓာတ်ဒီ9ဘုံထဲမှာလူဘုံနဲ့စာတုမာတဲ့2ဘုံကိုပဲကြိုးပေးမှဖြစ်ပါတယ်နောက်တစ်ခါမဟာဝိပဿစိတ်10ပါးမဟာဝိပဿစိတ်10ပါးကတော့လူဘုံနဲ့လက်ပြီး6ဓာတ်လုံး9ဘုံလုံးကိုကြိုးပေးမှဖြစ်ပါတယ်နောက်တစ်ခါရူပဝိပဿ5ပါးသည်ရူပဝိပဿ5ပါးမှာခွဲပြောမယ်ဆိုရင်ပထမဇန်ကျွန်တော်တို့စတုတ်ကနီးဆိုတာဟလာ၄မျိုးဟလာ၄ခုအပေါင်းပေါ့เนาะဒါနဲ့ပြောမယ်ဆိုရင်စတုတ်ကနီးရှိမယ်ပြင်စကနီးရှိမယ်အဲ့တော့၄ခုပေါ့၅ခုအဲ့တော့ဒီလိုရှိတဲ့နေရာမှာကျွန်တော်တို့စိတ်တွေကိုခွဲတဲ့အခါမှာပြင်စကနီးနဲ့သွားမယ်ပထမဇန်ဒုတိယဇန်တတိယဇန်စတုတ်ထဇန်ပြင်စမဇန်ဆိုပြီးသွားမယ်ဘုံနေနဲ့ဆိုရင်တော့စတုတ်ကเนาะ၄ခုရှိမယ်အဲ့တော့ဒုတိယဇန်စိတ်နဲ့တတိယဇန်ဝိဘက်စိတ်တွေကဘုံအနေနဲ့ဒုတိယဇန်3ပုံကိုပဲဒီမှာဖြစ်ပါတယ်အဲ့တော့ဒီနေ့ဆက်သွားမယ်ဆိုရင်ရူပဝိဘက်စိတ်5ပါးအဲ့ဒါဒီနေရာမှာ5မျိုးရှိတယ်ရူပဝိဘက်စိတ်5မျိုးဝိဘက်စိတ်5မျိုးဒီပထမဇန်ဒီထဲကပထမဇန်ဝိဘက်စိတ်တစ်ပါးဒီပထမဇန်3ပုံဗြဟ္မပါရိသစ္စာဗြဟ္မပရောဟိတမဟာဗြဟ္မာ3ပုံကိုသွားမယ်ဒုတိယဇန်ဝိဘက်နဲ့တတိယဇန်ဝိဘက်စိတ်တွေဒီဘုံအနေနဲ့ဒုတိယဇန်3ပုံကိုဝင်မယ်ပရိဒဘာဘုံအပနာမာဘုံအပမာနာဘုံအဘတရာဘုံဆိုတဲ့ဒုတိယဇန်3ပုံကိုဝင်မယ်စတုတ္ထဇန်စိတ်အနေနဲ့ဆိုစတုတ္ထဇန်စိတ်တွေဒီတတိယဇန်3ပုံပရိဒတုဘာအပမာနာတုဘာတုဘာကိဏဆိုတော့ကျွန်တော်တို့တတိယဇန်3ပုံကိုပေးမယ်နောက်တစ်ခါပင်စမဇန်ဇန်စိတ်အနေနဲ့ပင်စမဇန်စိတ်တွေဒီစတုတ္ထဇန်9ဘုံစတုတ္ထဇန်9ဘုံနဲ့က6ဘုံပေါ့ဟုတ်ပြီတော့ဝေဟဖို့အဝိဟာအတ္တပါတုဒ္ဒတာတုဒ္ဒတိအကနိတာဆိုတော့ဒီမှာစိမ့်နဲ့ခြေထားတဲ့6ဘုံနောက်တစ်ခါယုတ်ပရိတန်တီနော်ယုတ်ပရိတန်တီကတော့အတ္တညတယုတ်ပရိတန်တီတစ်ပါးကတော့အတ္တညတဘုံကိုကျူပေးမယ်နောက်တစ်ခါအရူပဝိဘက်4ပါးအရူပဝိဘက်4ပါးဒီဘုံအနေနဲ့ဆိုရင်အရူပ4ဘုံဖြစ်တဲ့အာကာသနိစာဝိညာဉ်နိစာအကိဉ္စညာယရဏနိဝတ္တညာနာတညာယရဏဆိုတော့ဒီမှာအရူပဗြဟ္မဘုံ4ဘုံကိုရောက်စေတဲ့ဟလာပရိသတ်နေစိတ်တွေဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီဟာကိုကြည့်သိပြီးတဲ့အခါမှာเนาะအဲ့တော့ဒီမှာကျွန်တော်တို့အခုဘုံနေမှာလူဘုံပေါ့အဲ့တော့ခုနပြောတဲ့ဒီနေရာမှာဒီစိတ်ကတော့အပယ်4ဘုံကိုရောက်စေတာเนาะဒါကတော့ရှင်းတယ်ဟုတ်ပြီနောက်တစ်ခါဒီမှာဟောဒီထဲကဥပ္ပခတန္တိရဏလေးဒါလေးကိုကျွန်တော်ပြောခြင်းပါတယ်ဟလာဒါလေးဒီကျွန်တော်တို့လူနဲ့စာတုမာတွေ2ဘုံကိုပေးတယ်ဟလာလူဆိုရင်လူတွေကနေပြီးတော့ဉာဏ်ရည်မမီတဲ့သူတွေဟလာဇစ်ဇန္တာပေါ့เนาะဒီလိုပုဂ္ဂိုလ်မျိုးတွေကိုအကျိုးပေးတယ်နောက်တစ်ခါနတ်ထဲကဆိုရင်ဝိနိပါတိကအတူရာစာတုမာတွေနတ်ဘုံတွေကဒါကိုအကျိုးပေးပါတယ်ဟုတ်ပြီเนาะအခုကျွန်တော်ဒီမှာလူဘုံတွေက
လူတွေကဇစ်ဇန္တာတွေပေါ့နော်ဇစ်ဇန္တာနော်ဇစ်ဇန္တာဆိုမျက်စိမွေးလာတယ်နော်မွေးလာတဲ့အချိန်မှာမွေးလာပြီးတဲ့အချိန်မှာအမြင်ချို့တဲ့တယ်နော်အမြင်တွေချို့တဲ့တယ်ဆိုရင်ဇစ်ဇန္တာဟုတ်ပြီနော်တချို့ဆိုရင်နာနော်တောတာနာမကြောက်ဘူးဇစ်ဇာပတိယတချို့ဆိုရင်အနတ်နေချို့တဲ့တယ်ဇစ်ဇာဂါနာဟုတ်ပြီနော်အဲ့တော့ဒီအကြောင်းလေးမပြောခင်နော်ဒီအကြောင်းလေးမပြောခင်ကျွန်တော်တို့ဇစ်ဇန္တာဆိုတဲ့သဘောလေးကိုပြောရင်ဇစ်ဇန္တာဆိုတော့ကျွန်တော်ပရိသန္တိစိတ်ရှိပါတယ်နော်ပရိသန္တိစိတ်ဖြစ်လာတဲ့အချိန်မှာကျွန်တော်တို့ဒီပုံကိုယ်တွေပေါ့နော်ဘုံတွေပုံကိုယ်တွေအနေနဲ့ပြောမယ်ဆိုရင်ပုံကိုယ်တွေကျွန်တော်ယောနီပေါ့နော်ယောနီအမျိုးဆက်၄မျိုးရှိတယ်ယောနီဟာလာအမျိုးဆက်၄မျိုးနော်အမျိုးဆက်၄မျိုးကိုကျမ်းမြင်ပြောမယ်ဆိုရင်အမျိုးဆက်၄မျိုးဒီဘာတွေဖြစ်မလဲဆိုရင်ဝါကနေကြတယ်ဥပပတ်နော်ဥပပတိကနော်ဥပပတ်ခဏလေးပြောပါလိမ့်ဥပပတ်ဟုတ်ပြီနော်ဥပပတ်ရှိမယ်တန်တိတစရှိမယ်ပြီးရင်အန္တဇာရှိမယ်ပြီးရင်ဇလာပုဇအဲ့တော့ယောနိ၄မျိုးနော်ယောနိ၄မျိုးရှိပါမယ်နော်ယောနိ၄မျိုးမှာဟောဒီဥပပတ်နဲ့တန်တိသစနော်ဥပပတ်နဲ့တန်တိသစအုပ်စုကတအုပ်စုသွားမယ်အန္တဇာနဲ့ဇလာပုဇကဗ္ဗတေယကအမိဝမ်းကိုမှီပြီးတော့ဝေးလာတဲ့ပုံကိုယ်တွေတစ်မျိုးရှိမယ်ဒီလို2မျိုးအုပ်စု2မျိုးရှိတဲ့နေရာမှာဥပပတ်နဲ့တန်တိသစသည်ဥပပတ်ဟလာတန်တိဥပပတ်ဒီမွေးလာတဲ့ကတခါတည်းကျွန်တော်တို့ဒီမှာချို့တဲ့တယ်เนาะချို့တဲ့တယ်ဆိုလို့ရှိရင်တခါတည်းဖြစ်ပါတယ်เนาะတန်တိဇာလို့ဆိုရင်ဖြစ်တာပြိတ္တန်နေဖြစ်တဲ့ကဖြစ်ပါတယ်နောက်တခါဒီမှာအန္တဇာနဲ့ဇလာပုဇเนาะအန္တဇာဆိုတာ2ကြိမ်မွေးတာပေါ့ဥက္ကဏနဲ့မှာ1ကြိမ်အမိဝမ်းရေးမှာ1ကြိမ်မွေးတယ်အဲ့လိုမွေးတဲ့ထဲမှာမှဒါအမိဝမ်းကိုမှီတဲ့ကဗ္ဗတေယကပုဂ္ဂိုလ်ဒီလိုကဗ္ဗတေယကပုဂ္ဂိုလ်တွေဆိုလို့ရှိရင်ကျွန်တော်တို့တတဟာပေါ့လူနဲ့ပြောမယ်ဆိုရင်တတဟာ49ဟောလာဒီ49ရဲ့စလာတဲ့အချိန်မှာဟလာမျက်စိအမြင်ချို့တဲ့တယ်နော်ဆိုတာအဲ့ချိန်မှာစပြီးတော့သိပါတယ်ဟုတ်ပြီနော်ဒါမွေးလာတဲ့ကချို့တဲ့တာမဟုတ်ဘူးအဲ့ချိန်တွေကကျွန်တော်တို့ကဒါချို့တာပေါ့နော်အဲ့ဒါကိုဇစ်ဇန္တာလို့ခေါ်တယ်အဲ့တော့ဇစ်ဇန္တာဒီမွေးလာတဲ့ကမျက်စိကန်းလာတယ်ဟလာမွေးလာတဲ့အချိန်မှာဒီကလေးဒီမျက်စိမမြင်ဘူးဆိုရင်ဒါဇစ်ဇန္တာနော်ဇစ်ဇန္တာအဲ့တော့ဒီလိုဖြစ်ပြီဆိုရင်ဒီကလေးဒီလူကလေးမျိုးဖြစ်လဲဆိုရင်သူကတိအာဟိပရိတန်တိနေလာခဲ့ပါတယ်အဲ့တော့လူတော့ဖြစ်တယ်လူမျိုးလဲဆိုရင်သူဒီသူကတိအာဟိပုဂ္ဂိုလ်ဟုတ်ပြီနော်သူကတိအာဟိပုဂ္ဂိုလ်ဖြစ်ပါတယ်အဲ့တော့တို့ဒီဘယ်လိုမျိုးရှိလဲဆိုရင်ဇစ်ဇန္တာဇစ်ဇာပတိယဇစ်ဇာဂါနဇစ်ဇာမူခဇစ်ဇာဧလဇစ်ဇုံမတ္တကပဏကဥပဒောပြင်စနကနပုံတကမမ္မနော်မမနမမ္မအဲ့တော့ဒီမှာ10မျိုးရှိပါတယ်အဲ့တော့အမျိုးတူတာကတော့ဇစ်ဇာနဲ့စတာက6မျိုးရှိတယ်ဟိုဘက်ကကျွန်တော်ဇစ်ဇာမပါပဲနဲ့စအဲ့တော့ဒီလိုပုံပုံမျိုးတွေဒီဟာလာဘလောက်ကျွန်တော်တို့လူဖြစ်ပေမဲ့ဟာလာစာတုနာမာရိနမျိုးမှာဖြစ်သွားပေမဲ့သူတို့ဒီဘလောက်ဝိပဿနာတွေတရားအားထုတ်ဝိပဿနာတရားတွေကျင့်ကြံဇန်တမာပတ်တောင်မရနိုင်ဘူးဟုတ်ပြီနော်မက်တီပူရီဝေးလို့ဇန်တောင်မရနိုင်တဲ့ပြိတ္တန်တွေဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကဒီအဘိဓမ္မာတရားတွေကိုသင်ခွင့်ရတာเนาะသင်လာရတဲ့အချိန်မှာသင်သင့်တာမဟုတ်ဘူးကျွန်တော်ပြောမှုတယ်သင်ကိုသင်ရမှာဟုတ်ပြီเนาะအဲ့တော့ဒါတွေသိလာတဲ့အချိန်မှာဒီတရားတွေရဲ့တန်ဖိုးကိုပို့ပြီးနားလဲလာတယ်အဲ့တော့လူဖြစ်တာချင်းအတူတူဒီမှာမဟာကုသိုလ်လုပ်ခဲ့တာချင်းတော့အတူတူပဲဟုတ်ပြီเนาะမဟာကုသိုလ်လုပ်ခဲ့တာချင်းအတူတူပဲအတူတူလုပ်တာချင်းအတူတူပေးလာတဲ့အကျိုးကြတော့ဒီမှာသွားကွာပြီဟုတ်ပြီเนาะဒီမှာဟိတ်မပါတဲ့အကျိုးเนาะဟိတ်မပါတဲ့အကျိုးမွေးလာတဲ့ကဇစ်ဇန္တာမျက်စိတွေကန်းလာတယ်ဇစ်ဇပတိယနားတွေချို့လဲလာတယ်ဇစ်ဇဂါနအနတ်မသိဘူးဇစ်ဇမူခမပီဘူးစကားတွေမပီဘူးဟုတ်ပြီနော်စကားတွေပြောရင်ဘလုံးမထွေးတွေဖြစ်တယ်ဇစ်ဇအေလာဟလာဖြင်းနေအားတယ်ဟလာအကြောင်းနဲ့အကျိုးဘလို့မှခွဲခြားမသိနိုင်ဘူးဟလာဘလို့မှပြောလို့အလွယ်တကူနားမလည်နိုင်ဘူးဟ
ဟုတ်ပြီနော်နောက်တစ်ခါဇစ်စုံမတ္တကဟလာမွေးလာတဲ့ယူနေတယ်ဝန်တွင်ယူပေါ့နော်ဒီလိုပုံကိုမျိုးတွေဖြစ်တယ်နောက်တစ်ခါပဏ္ဏကဆိုအချောက်ဟလာကျွန်တော်တို့ပန်းစုပ်တယ်ပေါ့နော်အဲ့တော့ဒီလိုမျိုးဟုတ်ပြီနော်အဲ့တော့နောက်တစ်ခါဥပဒောပြင်စနကဥပဒောဆိုနှစ်ဖက်ပေါ့ဥပဒောဆိုနှစ်ဖက်ဥပဒောပြင်စနကဟလာကျွန်တော်တို့မျိုးသားအင်္ဂါမျိုးသမီးအင်္ဂါနှစ်မျိုးပါတယ်ဒါကိုဥပဒောပြင်စနကလို့ခေါ်မယ်နောက်တစ်ခါနပုံတကဆိုတာကျွန်တော်တို့ပြောစာမှာတော့ဘောမရှိဘူးပေါ့အဲ့တော့မျိုးသားအင်္ဂါလည်းမထင်ရှားဘူးမျိုးသမီးအင်္ဂါလည်းမထင်ရှားဘူးဒါကိုနပုံတကလို့ပြောမယ်နောက်တစ်ခါမန်မဆိုတာကြတော့စကားကိုတရွတ်ဆွဲပြောတာဟုတ်ပြီနော်စကားကိုတလုံးမပြီးအောင်ဟလာအကြာကြီးသူတို့ကြည့်ရလဲပင်ပန်းနေနားထောင်ရတဲ့လူလည်းစိတ်ပင်ပန်းနေဟုတ်ပြီနော်အဲ့တော့တရွတ်ဆွဲပြီးပြောရတဲ့သူဒီလိုမျိုးပုံကိုမျိုးတွေဒီသူဂရီအာဟိပုံကိုမျိုးတွေဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကကုသိုလ်ကောင်းမှုလုပ်တာချင်းအတူတူဒီနေရာမှာဗာတွေချို့တဲ့သွားတာလဲပုပ္ပမုံစာအပရစေတနာတွေချို့တဲ့သွားတာမပြုခင်စေတနာပြုပြီးစေတနာပြုနေစဉ်စေတနာဒီလိုစေတနာတွေမှာဉာဏ်နေမပါလိုက်ဘူးပေါ့ဟုတ်ပြီနော်ဉာဏ်နေမပါလိုက်ဘူးဆိုရင်ဒါကဆိုရင်ကျွန်တော်တို့ဒီမှာဒါတွေအပြီးမှာတွေတင်တော့အမှဒါတွေကိုဓမ္မမိတ်ဆွေများတို့ကျွန်တော်တို့ခွဲခြားပြီးသိရတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာတို့ဂျပတာဘက်ကိုကြည့်မယ်ဆိုရင်ဇစ်ဇန္ဒနော်ဇစ်ဇန္ဒဆိုပရိသန္တိနော်ပရိသန္တိအားဖြင့်ကန်းနေဟုတ်လားသကုပ္ပတာရချို့တဲ့သူဇစ္ဇပရိယပရိသန္တိအားဖြင့်နားထိုင်းနေဟုတ်လားမွေးလာတွေကသောတာပတာရတွေချို့တဲ့တာပတာရဆိုအကြည်ရုပ်တွေချို့အဲ့တော့မကြားရဘူးပေါ့နော်ဇစ္ဇဂါနပရိသန္တိအားဖြင့်အနတ်မသိဘူးတဲ့နှာခေါင်းမှာနှာခေါင်းကြည်လို့ပြောတဲ့ဟုတ်လားစိတ်ခွာတဲ့နှာခေါင်းရဲ့အတွင်းမှာရှိတဲ့စိတ်ခွာတဲ့အကြည်တဲ့ချို့တဲ့လာဟုတ်ပြီနော်ဒါကြောင့်သူဒီအနတ်မသိနိုင်ဘူးဇစ္ဇမူကဆိုပရိသန္တိအားဖြင့်စကားမပြီးဘူးထိအားနဲ့ပြောနေရတယ်ဟုတ်ပြီနောက်တစ်ခါဇစ္ဇဣလပရိသန္တိအားဖြင့်ထိုင်မှန်ဖြစ်အားတယ်နော်ထိုင်မှန်ဖြစ်အားတယ်ဟလာသူများပြောတဲ့စကားကိုအလွယ်တကူနားမလည်နိုင်ဘူးမသိနိုင်ဘူးသူပြောချင်တာကိုလည်းသူများနားလည်အောင်အလွယ်တကူမပြောနိုင်ဘူးနော်ဒါမျိုးတွေနောက်တော့ကဇစ္စုံမတ္တကပရိသန္တိအားဖြင့်ယူနှံ့နေနောက်တချို့ပြောတယ်ဟုတ်လားဝန်တွင်ယူဖြစ်တယ်ဆိုတော့ဟုတ်ပြီနော်အဲ့တော့ငယ်ကတော့ကြုံဘူးတယ်နော်ကြုံဘူးတယ်ဆိုအဲ့ဒီပေါ့ရည်နေတာပဲသူဘာပြောနာရကောင်းမှလည်းမသိဘူးပြန်ပြောရကောင်းမှလည်းမသိဘူးပြောတော့ပြောတာပဲ तू စားမယ်ဆိုတာ तू ပြောတယ်ဟုတ်လား तू ဘာမှကြီးမမတောင်းဝင်ပေးလို့ခိုင်းလို့မရဘူးပေါ့နော်ဒါဇစ္ဆန္ဒအဲ့တော့ပဏ္ဏကဟုတ်လားယုံညံ့တဲ့အမှုမျိုးကိုပြုလို့မှကာမဂုဏ်ခံစားရတယ်နော်အဲ့ပဏ္ဏကဆိုတာပြောရင်အချောက်ပေါ့စာမာလို့ပြောရင်တော့အချောက်နော်အချောက်ဒီဟုတ်လားယုံညံ့တဲ့အမှုတွေပြုမှတာမန်လို့စင်ကာမဂုဏ်အာယုံမျိုးမဟုတ်ပဲယုံညံ့တဲ့အမှုမျိုးပြုမှကာမဂုဏ်ခံစားနိုင်ရတယ်နောက်ကဥပဒောပြင်စနကမိမတလဲယောက်ျားတလဲဒီလိုပါလာတယ်ဟုတ်လားနှစ်ခုပါလာတာဗောလေဥပဒောပြင်စနကနောက်ကနပုံတကနပုံပန္တုဟုတ်လားယောက်ျားအင်္ဂါလည်းမရှိဘူးမိန်းမအင်္ဂါလည်းမရှိဘူးအဲ့တော့မထင်မရှားဘူးယောက်ျားအင်္ဂါလည်းမထင်ရှားဘူးမိန်းမအင်္ဂါလည်းမထင်ရှားဘူးဒါကိုနပုံတကနပုံပန္တုလို့ခေါ်တယ်နောက်တစ်ခါမမ္မနော်ဘိဓာန်ဒီမှာတော့မမ္မနာအဲ့တော့မမ္မဆိုဟုတ်လားမန်းဆွဲတယ်စကားပြောတရွတ်တိုက်ဆွဲတယ်ဟုတ်လားတရွတ်တိုက်ဆွဲစကားတစ်လုံးကိုပြီးအောင်ပြောလို့အဆင်မပြေဘူးဟုတ်ပြီနော်အဲ့တော့ဒါကိုကျွန်တော်မန်းဆွဲပြီးပြောတယ်ဆိုတော့ကျွန်တော်ဒီလိုဥဂရိဟုတ်လားလူဖြစ်တာချင်းတူတူဟုတ်လားလူဖြစ်တာချင်းတူတူအဟိတ်သူဂရိအဟိတ်ဆိုအလောဘအဒေါသအမောဟဆိုတဲ့ဟိတ်တွေမပါလာခဲ့တာဟုတ်ပြီနော်အဲ့တော့ဒီမှာအလောဘဟိတ်အဒေါသဟိတ်အမောဟဟိတ်ဆိုတဲ့ကုသိုလ်ဟိတ်တွေပါမလာဘူးကုသိုလ်ဟိတ်တွေပါမလာတဲ့အတွက်လူဖြစ်တာချင်းတူတူကိုကျွန်တော်ဒါပြောရလို့ရှိရင်အများကြီးဆုံးရှုံးသွားတာပေါ့နော်အများကြီးဆုံးရှုံးသွားတယ်သူတို့ဒီလိုပုံကိုမျိုးတွေဒီဘလောက်ဝိပဿနာတွေအာထုတ်ဘလောက်ဇန်တရားတွေကျင့်ဘလောက်ကျင့်သူတို့ဒီမွေးလာတဲ့ကဉာဏ်မပါလာတဲ့ပုံကိုမျိုးတွေဖြစ်တဲ့အတွက်ဘလို့မှဒီဘဝမှာလက်ရှိဘဝမှာမက်တီဖို့တွေမရနိုင်ပါဘူးတဲ့ဟုတ်ပြီနောက်တစ်ခါဇစ္ဆန္ဒလို့မခေါ်တတ်တဲ့သူတွေရှိပါတယ်တဲ့ဒါကဘာလဲဆိုရင်ကျွန်တော်ပြိတ္တန်ဒီခါမှာမဟုတ်ဘဲနဲ့အသက်ကြီးလာပြီးတော့မှဟုတ်လားမွေးဖွားလာပြီးတဲ့နောက်ပိုင်းမှာမှချို့တယ်ပေါ့နော်မျက်စိတွေဟုတ်လားပိုးကြိုက်တယ်ဟုတ်လားကျွန်တော်စသည်ပေါ့
နော်တခုအကြောင်းအရာတစ်ခုခုကြောင့်ထိခိုက်ဒဏ်ရာရပြီးပျက်စီးသွားတဲ့သူမျိုးဆိုရင်တော့ကျွန်တော်ကဇစ်ဇန်တာလို့မဆိုတိုက်ပါဘူးတဲ့အဲ့တော့ဒီမှာစာမကြည့်မယ်ဆိုရင်စကုပ္ပတာရဖြစ်ပြီးမှပိုးလောက်ကြိုက်ခြင်းနတ်တဘာဝမညီညွတ်ခြင်းစသောအကြောင်းတစ်ခုကြောင့်ဘေးရန်ကြောင့်ပျက်စီးသွားတဲ့သူတွေကဇစ်ဇန်တာတန်ဒီကံမဟုတ်ပါဘူးတဲ့နော်တန်ဒီဆိုတာအဆက်အဲ့ဒါဟိုဘက်သုတိနဲ့ဒီဘက်ပဋိသန္ဓေအဆက်တန်ဒီအဲ့တော့တန်ဒီကံမဟုတ်ပါဘူးတဲ့စကုပ္ပတာရမပါပဲမွေးလာတော့လေတချို့ကြမျက်လုံးမပါဘူးမျက်လုံးမပါပေမဲ့ဟလာစမှုလက်မှုတတ်တယ်နှုတ်မှုစသောအတတ်ပညာကိုကျွမ်းကျင်တတ်မြောက်ကြဖြင့်ဒွိဟိတ်တိဟိတ်ပုံပုံမျိုးဖြစ်တယ်ဟုတ်ပြီနော်အဲ့တော့ပြောရလို့ရှိရင်ဒီလိုတွေချို့တဲ့စကုစားတဲ့ချို့တဲ့နေတဲ့ဆိုပေမဲ့တဲ့သူတို့မှနားလည်နိုင်လောက်တဲ့ဉာဏ်သင်ပေးရင်တတ်နိုင်လောက်တဲ့ပညာအတတ်ပညာအဓိကပညာဆိုတဲ့စကားလုံးကိုခွဲမဲ့ဆိုရင်လောကီပညာလောကုတ္တရာပညာတွေရှိပါတယ်အဲ့တော့ဒါကိုဆိုရင်အခုဒီမှာဒါတွေဆိုရင်လောကီပညာတွေပေါ့စက်မှုလက်မှုတက်တယ်နှုတ်မှုတက်တယ်ဒီလိုအတက်မျိုးတွေသင်ပေးရင်တက်မြောက်နိုင်တယ်ဆိုရင်သူတို့ဒီဒွိဟိတ်ဉာဏ်ပါလာတဲ့ဟလာမဟာဝိပဿစိတ်၈ပါးတွေကပဋိသန္ဓေမျိုးဖြစ်ပါတယ်တဲ့ဟုတ်ပြီနော်မဟာဝိပဿစိတ်၈ပါးမှာလည်းမဟာကုသိုလ်ရဲ့အကျိုးပေးတယ်မဟာကုသိုလ်ရဲ့အကျိုးပေးလိုက်တဲ့အချိန်မှာဒီဘက်ကမဟာကုသိုလ်ကိုပြုခဲ့တုန်းကဟိတ်ဒီသောဗနာတင့်တယ်ကောင်းမွန်တယ်သောဗနာတင့်တယ်ကောင်းမွန်တယ်ဟိတ်ဒီပါလာတယ်ဟလာပါလာတယ်အကျိုးပေးတဲ့မဟာဝိပဿစိတ်မဟာဝိပဿမှာလည်းဒီဟိတ်ဒီပါလာတယ်ဟလာပါလာတဲ့အချိန်မှာဟိတ်နှစ်ပြိုးပဲပါလာတယ်ဆိုရင်ဒွိဟိတ်ဟလာဟိတ်သုံးမျိုးပါလာတယ်ဆိုရင်ဒီဟိတ်ဆိုပြီးတော့ဒီလိုပြိတ္တန်တွေမျိုးဖြစ်မှာပါတဲ့အဲ့တော့သူဒီလိုအတတ်ပညာတွေတက်မြောက်နိုင်တယ်ဆိုရင်တော့ဟောဒီသူဂရိအာဟိတ်နော်သူဂရိအာဟိတ်မဟုတ်ပါဘူးတဲ့သူဒီဘယ်လိုပုံကိုမျိုးဖြစ်မလဲဆိုရင်ဒွိဟိတ်ဟလာသူဂရိဒွိဟိတ်ဖြစ်ရင်ဖြစ်မယ်သူဂရိတိဟိတ်ပုံကိုမျိုးဖြစ်ရင်ဖြစ်ပါမယ်တဲ့ဟုတ်ပြီနော်ဒါလေးဆိုလိုခြင်းဖြစ်ပါတယ်နော်ပရိသတ်နေ၄မျိုးနော်ပရိသတ်နေ၄မျိုးကခုနလည်းပြောခဲ့ပြီအဲ့ဒါအကုသလပရိသတ်နေတစ်ပါးနော်အကုသလဝိဘေဥပကတန္တိရဏတစ်ပါးဖြစ်ရဌာနအပယ်၄ပုံဒုက္ခတိအာဟိတ်ဟလာကာမတုဂရိပရိသတ်နေ၉ပါးကတော့အာဟိကုသလဝိဘေတစ်ပါးနဲ့မဟာဝိဘေ၈ပါးလူဘုံနဲ့ဇဇနာရှိတဲ့လူစင်မမီဘူးဟုတ်ပြီနော်လူဘုံရဲ့နောက်တစ်ခါနတ်စာတုမဟာတွေပေါ့နော်စာတုမဟာနဝိနိပါတိကအတုရနတ်မျိုးပါဖြစ်တယ်မဟာဝိပဿစိတ်၈ပါးကတော့ကာမတုဂရိ9ဘုံလူကောင်းနတ်ကောင်းတွေကိုပြီးပါတယ်နော်ဒါကိုခေါ်တော့တုဂရိအာဟိတ်တုဂရိအာဟိတ်နဲ့တုဂရိဒွိဟိတ်တုဂရိတိဟိတ်လို့ခေါ်မယ်နောက်တစ်ခါရူပပရိသတ်နေ6ပါးနော်ပထမဇန်နော်ဝိဘက်5ပါးရဲ့ယုတ်ပရိသတ်နေ1ပါးရဲ့ဒါကတော့ခုနပြောခဲ့ပြီရူပဘုံတွေကိုပြီးတယ်အရူပပရိသတ်နေ4ပါးကတော့အကတာဝိညာအကိနေဝဆိုအရူပ၄ဘုံကပြမာကြီးတွေကိုပြီးခဲ့တယ်ဒါသူဂရိတိဟိပုဂ္ဂိုလ်တွေဖြစ်ပါတယ်နောက်ကစာတုမာရဲ့ပုံမှာသူဂရိအာဟိခောနတ်သေးနတ်ပွားနတ်အငယ်စားများဟုတ်ပြီနော်ခုနကတော့ဒီမှာကျွန်တော်တို့ဇစ္ဆန္ဒဆိုတာသူဂရိအာဟိတေကဇစ္ဆန္ဒလူတော်ဖြစ်တယ်ဆိုရက်ဟလာလူတွေအကြောင်းကိုပြောခဲ့ပြီးပြီဇစ္ဆန္ဒဇစ္ဆပတိယဇစ္ဆဂါနာဇစ္ဆမူလဇစ္ဆအေလဇစ္စုံမတကပဏကဥပတောပြင်စနကနပုံတကမမနာမမဟုတ်ပြီနော်ဒါကိုကျွန်တော်ကဒါကလူပါဖြစ်တာဟုတ်ပြီနော်အခုဒီမှာနတ်ဖက်ကစာတုမာရဲ့နော်စာတုမာရဲ့နတ်မျိုးတွေကဖြစ်လာမယ်ဆိုရင်တော့တဲ့စာတုမာရဲ့နတ်ဘုံမတိတဟလာဘုံမစိုးဟလာနတ်မှာလည်းကျွန်တော်ခွဲမယ်ဆိုရင်နတ်မှာအကြမ်းမြင့်၃မျိုးခွဲမှာပေါ့ဟုတ်နော်အကြမ်းမြင့်၃မျိုးခွဲမယ်ဘုံမစိုးဆိုဘုံမိဆိုဟလာမြေပေါ့နော်မြေမှာရှိတဲ့နတ်တွေရှိမယ်ပြီးရင်ယုတ်ကစိုးနော်ယုတ်ကစိုးနတ်ဆိုတော့တစ်ပင်တွေမှာရှိမယ်ဒါသူတို့လည်းမြေနဲ့ပတ်သက်ဆက်ဆက်နေတာပဲယုတ်ကစိုးနတ်တွေရှိမယ်ပြီးရင်အာကာသဇိုးဆိုပြီးတော့ကျွန်တော်လေမှာရှိတဲ့နတ်တွေရှိပါတယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုရင်အခုဒီမှာသူဂရိအာဟိနော်သူဂရိအာဟိဥပကတန္တိရဏနဲ့ပရိသတ်နေတည်လာတဲ့စာတုမာရိနတ်မျိုးတွေဒီဘုံမတိတဆိုတဲ့ဘုံမစိုးနတ်တွေကိုအမိပြုပြီးတော့ဘုံမတိတဆိုတဲ့ဘုံမစိုးနတ်တွေကိုအမိပြုပြီးတော့ဖြစ်လာတာပါတဲ့ဟုတ်ပြီနော်သူတို့လေးဖြစ်လာတယ်သူတို့ဒီနတ်ဘုံလို့ပြောတော်လဲစီစိဥစ္စာအိယာနေရကောင်းမရှိဘူးဟလားချမ်းသာဒုက္ခမှဟောက်ပြန်ပျက်စီးတယ်ဟလားချမ်းသာဒုက္ခမရှိဘူးပေါ့ချမ်းသာဒုက္ခမရဘူးမရဘဲနဲ့သူတို့ဒီအောက်ကြနောက်ကြနေရတဲ့ဝိနိပါတိကအတုရာခေါ်တဲ့နတ်သေးနတ်မွား
နတ်အငယ်စားလေးတွေပါတဲ့နော်ဝိပါတိကအတုအဲ့တော့ဒီနတ်တွေဒီဟုတ်လားမြေကြီးကိုမီတဲ့မြေဆောင်နတ်တွေမြေကြီးနဲ့ဆက်ဆက်နေတဲ့တစ်ပင်တောတောင်ဓာတွေကိုစောင့်နေတစ်ပင်ဆောင်တောဆောင်တောင်ဆောင်အိမ်ဆောင်နဲ့ကိုဆောင်ဒီလိုစသည်တို့ကိုဘုံမစိုးနတ်လို့ခေါ်တယ်အဲ့ဘုံမစိုးနတ်တွေကိုမိခိုပြီးနေရတာဟုတ်လားမိခိုပြီးနေရတဲ့နတ်တွေကိုကျွန်တော်တို့ဘာလို့ခေါ်မလဲဆိုရင်နတ်တွေဒီဗာပရိသတ်နေနဲ့နတ်တော်ဖြစ်တယ်ဗာပရိသတ်နေနဲ့လာမလဲအာဟိကုတလာဝိဘေဥပခာတန်တေရဏလာတုဂရိအာဟိပရိသတ်နေနဲ့နေလာတဲ့ပုဂ္ဂိုလ်များဖြစ်ပါတယ်ဒါကိုကျွန်တော်တို့ပြဆိုခြင်းဖြစ်ပါတယ်ဟုတ်ပြီနောက်အဲ့ဒီခါနော်ဒါမှတ်ချက်အနေနဲ့ဒါပရိသတ်နေကတော့ဘာမှမဆိုရင်ဒါလေးတွေကတိထားရမယ်တိကိုတိထားရမယ်ကာမပရိသတ်နေဆိုရင်ကျွန်တော်10ပါးရှိတယ်ကာမတုဂရိပရိသတ်နေတစ်ပါးနဲ့ကာမတုဂရိပရိသတ်နေ9ပါးเนาะကျွန်တော်ဒီမှာလဲပြထားပါတယ်ကာမပရိသတ်နေ10ပါးရှိတယ်အာဟိပရိသတ်နေက2ပါးရှိတယ်အာဟိပရိသတ်နေ10ပါးရှိတယ်ဒီ10ပါးထဲမှာအကုသလဝိပေဥပခတန္တိရဏဒီဒုက္ခရိကိုပြီးခဲ့တယ်ဒါကြောင့်သူ့ကိုဘယ်လိုခေါ်မလဲဒုက္ခရိအာဟိဟုတ်ပြီနောက်တစ်ခါကျွန်တော်တုဂရိအာဟိနော်တုဂရိအာဟိဆိုရင်ဒီမှာတုဂရိလူနဲ့စာတုမာတွေလို့ပြောတဲ့အတွက်တုဂရိတော့ဟုတ်တယ်သူဒီဟိတ်မပါတဲ့စိတ်ဖြစ်တဲ့အတွက်တုဂရိအာဟိပုဂ္ဂိုလ်ဟုတ်ပြီနောက်တစ်ခါကျွန်တော်မာဝိပ္ပစိတ်၈ပါးမာဝိပ္ပစိတ်၈ပါးကဒီမှာဟိတ်တွေပါလာပြီဟုတ်ပြီနော်အဲ့တော့ဘုံကလည်းလူဘုံနဲ့နတ်ပြည်6ထပ်ဖြစ်နေတဲ့အတွက်တုဂရိဘုံနော်တုဂရိကောင်းရမွန်ရကောင်းကျိုးချမ်းသာတွေခံစားရတဲ့တုဂရိဘုံဖြစ်တဲ့အတွက်တုဂရိဘုံမှာဉာဏ်မပါဘူးဆိုရင်ဒွိဟိတ်ဟုတ်လားဒွိဟိတ်ဖြစ်မယ်ဉာဏ်ပါလာတယ်ဆိုရင်တိဟိတ်ဖြစ်မယ်ဒါကြောင့်တုဂရိဒွိဟိတ်နဲ့တုဂရိတိဟိတ်ဖြစ်မယ်ဟုတ်ပြီနောက်တစ်ခါကျွန်တော်တို့မေဃပရိသတ်နေဆိုရင်ပရိသတ်နေစိတ်အနေနဲ့ဆိုရင်9ပါးရှိမယ်ပရိသတ်နေစိတ်9ပါးရှိမယ်ပရိသတ်ဒီလို့ပြောရင်ဒီနေရာမှာစဉ်းစားရမှာကပရိသတ်ဒီစိတ်ကိုမေးတာလားပရိသတ်ဒီကိုမေးတာလားကြည့်ရပါမယ်ပရိသတ်ဒီစိတ်ကိုမေးရင်တော့ပရိသတ်ဒီစိတ်9ပါးကိုဖြေရပါမယ်ပရိသတ်ဒီလို့မေးလာရင်တော့ရုပ်ပရိသတ်ဒီတစ်ပါးကိုပါထည့်ပြီးဖြေရပါမယ်ဟုတ်ပြီနော်အဲ့တော့မေဃပရိသတ်နေဆိုရင်10ပါးရှိပါမယ်မေဃပရိသတ်နေ10ပါးကဘာတွေလဲဆိုရင်ရူပပရိသတ်နေ5ပါးနဲ့ရူပယုတ်အတ္တညတယုတ်ပရိသတ်နေ1ပါးအရူပပရိသတ်နေ4ပါးပေါင်း10ပါးဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့အလုံးပေါင်းမယ်ဆိုရင်ပရိသတ်နေ20ပါးကာမပရိသတ်နေ10ပါးရဲ့မေဃပရိသတ်နေ10ပါးရဲ့ဘောင်းပရိသတ်နေ20ဖြစ်ပါတယ်အဲ့တော့အာဟိပရိသတ်နေ3ပါးဟုတ်ပြီနော်အာဟိလို့ပြောထားတဲ့အတွက်ဒီထဲမှာအာဟိကိုရှာမယ်ဆိုရင်အာဟိပရိသတ်နေကဒီနေရာမှာတစ်ပါးရှိမယ်ဒီမှာတစ်ပါးရှိမယ်ဒီမှာအတ္တိညတတစ်ပါးရှိမယ်အာဟိပရိသတ်နေရှိပါမယ်နော်အာဟိပရိသတ်နေ3မျိုးရှိမယ်အာဟိပရိသတ်နေ3မျိုးကဘာတွေလဲဆိုရင်ပယ်လေးပုံကိုရောက်စေတဲ့ဒုက္ခတိအာဟိပရိသတ်နေတစ်ပါးရဲ့လူနဲ့စာတုမာရီတိကိုဖြစ်စေတဲ့အတွက်တုဂတိအာဟိပရိသတ်နေတစ်ပါးရဲ့နောက်တစ်ခါအတ္တညတဘုံသာရူပဗြဟ္မဘုံမှာဖြစ်တဲ့ရူပဗြဟ္မဘုံမှာဖြစ်တဲ့အတွက်ချမ်းသာဒုက္ခနဲ့နေရတဲ့တုဂတိဟုတ်ပြီနော်တုဂတိအဲ့တော့သူဒီရုပ်ပရိသတ်နေဖြစ်တဲ့အတွက်အလောဘအဒေါသအမောဟဆိုတဲ့ဟိတ်ဒီမပါတဲ့အတွက်သူဒီအာဟိတ်ဒါကြောင့်အာဟိပရိသတ်နေ3ခုရှိမယ်ဒုက္ခတိအာဟိတ်ရဲ့တုဂတိအာဟိတ်2ခုရဲ့ဟုတ်ပြီနော်အားလုံးကျွန်တော်တို့အာဟိပရိသတ်နေ3ပါးရှိပါမယ်နောက်တစ်ခါတာဟိပရိသတ်နေနော်ပရိသတ်နေ20ရှိတဲ့အချိန်မှာအာဟိပရိသတ်နေ3ပါးကိုဖယ်လိုက်ရင်အာဟိပရိသတ်နေ3ပါးကိုဖယ်လိုက်ရင်ကျန်တာဒီမှာ18ပါးကျန်ပါမယ်မာဝိပ္ပစိတ်10ပါးရဲ့ရူပဝိပ္ပစိတ်5ပါးရဲ့အရူပဝိပ္ပစိတ်4ပါးရဲ့ဘောင်း18ပါးသည်ကျွန်တော်တို့တာဟိနော်ဟိတ်ပါတယ်နော်တာဟိပရိသတ်နေစိတ်များဖြစ်ပါတယ်နောက်တစ်ခါရုပ်ပရိသတ်နေနော်ရုပ်ပရိသတ်နေလို့မေးလာခဲ့ရင်ဒါလေးသတိထားမယ်ရုပ်ပရိသတ်နေကတစ်ပါးပဲရှိတယ်အတ္တညတရုပ်ပရိသတ်နေတစ်ပါးပဲရှိတယ်နံပရိသတ်နေဆိုရင်ကျန်တဲ့19ပါးသည်နံပရိသတ်နေဖြစ်ပါတယ်နော်နံတတပရိသတ်နေဟုတ်လားနံတတပရိသတ်နေဆိုရင်အရူပရုပ်မပါဘူးအရူပဟုတ်ပြီနော်အဲ့တော့သူဒီပြစ္စပဇာကနေပြီးတော့မှရုပ်ကြီးကိုမုန်းတယ်ဆိုတော့ရုပ်ကိုဖယ်ချလိုက်တယ်ဟုတ်လားရုပ်ကိုဖယ်ချလိုက်တော့ရုပ်မရှိဘူးမရှိဘူးပေါ့နော်မာနဲ့တူပဲအရူပပရိသတ်နေ4ပါးရှိမယ်နောက်တစ်ခါယုံနံပရိသတ်နေ15ပါး
ယုံနံပရိသတ်နေ15ပါးနော်ယုံနံပရိသတ်နေ15ပါးဆိုရင်ကျွန်တော်ဒီရူပဝိဘက်ပရိသတ်တွေကိုဖယ်မယ်ယုတ်သက်ပရိသတ်တွေကိုဖယ်လိုက်ရင်ဒီ5ပါးကိုဖယ်လိုက်ရင်ကျန်တဲ့15ပါးနော်ကျန်တဲ့15ပါးဒီယုံနဲ့နံနဲ့ရောနေတဲ့ပရိသတ်တွေ15ပါးဖြစ်မယ်ဟုတ်ပြီနော်ဒီ2ပါးရဲ့ဒီ10ပါးရဲ့ဒီ5ပါးရဲ့ဒီ15ပါးဒီယုံနဲ့ရောတဲ့ပရိသတ်တွေ15ပါးဖြစ်ပါတယ်ဒါလေးကဓမ္မမိတ်ဆွေများသိရမှာဖြစ်ပါတယ်အဲ့တော့ပြောရင်ဒါလေးသိထားရင်တော့ဓမ္မမိတ်ဆွေများတပုတ်တော်ကောင်းကောင်းဖြေနိုင်ပါပါဟုတ်ပြီနော်အဲ့တော့ပရိသတ်တွေမှာကြည့်မယ်ဆိုရင်ပရိသတ်တွေ20ရှိတယ်ဒီပရိသတ်တွေဒါလေးကိုပဲခွဲခြမ်းစိတ်ဖြာသွားတာနောက်ပရိသတ်တွေဒီမှာမြင်လွယ်အောင်လဲကျွန်တော်သေချာရေးပြထားပါတယ်အကုသလဟလာအကုသိုလ်ရဲ့အကျိုးဖြစ်တဲ့အကုသလဝိဘက်ဥပ္ပကတန်တေရဏသည်ပယ်လေးပုံကိုဖြစ်စေတဲ့အတွက်ဒုက္ခတိသူသည်အာဟိစိတ်ထေရဖြစ်တဲ့အတွက်ဒုက္ခတိအာဟိနောက်တစ်ခါမာကုသိုလ်ရဲ့အကျိုးတော့ဖြစ်တဲ့အာဟိကုသလဝိဘက်တဲ့ဥပ္ပကတန်တေရဏဖြစ်တဲ့အတွက်သူသည်လူနဲ့စာတုမာတွေကိုပေးတဲ့အတွက်သူသည်သူဂတိသူရဲ့ပြိတ္တန်နေစိတ်သည်အာဟိဖြစ်တဲ့အတွက်သူသည်သူဂတိအာဟိဟုတ်ပြီဒီမှာဥပ္ပကတန်တေရဏ2ပါးပြီးပြီဆိုရင်မဟာဝိဘက်စိတ်10ပါးမဟာဝိဘက်စိတ်10ပါးဒါတွေသည်တာဟိပရိသတ်နေရူပဝိဘက်စိတ်5ပါးတာဟိပရိသတ်နေအရူပဝိဘက်စိတ်4ပါးတာဟိပရိသတ်နေဖြစ်ပါတယ်အဲ့ထဲမှာထူးခြားတာတစ်ခုကယုတ်ပရိသတ်နေဖြစ်တဲ့အတ္တညတပရိသတ်နေเนาะဒီမှာနာမရှိတဲ့အတွက်အလောဘအတောဒအမောဟတွေမပါတဲ့အတွက်သူလည်းအာဟိပရိသတ်နေဖြစ်တယ်အဲ့တော့ခုနမေကုန်းမှာကြည့်ရမယ်အာဟိပရိသတ်နေပဲဆွဲမိမယ်ဆိုရင်လည်းသိရမယ်ဒုက္ခတိအာဟိရဲ့သူဂတိအာဟိ2မျိုးရဲ့ဟုတ်ပြီเนาะဒါကိုသိရမှာဖြစ်ပါတယ်เนาะယုတ်နံရောတဲ့ပရိသတ်နေ15ပါးဆိုရင်တော့ယုတ်နံတသက်ဖြစ်စေတဲ့အရူပ4ပါးရဲ့ယုတ်ပရိသတ်နေ1ပါးရဲ့2ပါးကိုဖယ်ကျန်တဲ့ပရိသတ်နေသည်ယုတ်နံရောတဲ့ပရိသတ်နေ15ပါးဖြစ်တယ်ယုတ်သက်ဆိုရင်တော့အတ္တညတ1ပါးပဲထွက်မယ်နံသက်ဆိုရင်တော့အရူပ4ပါးပဲထွက်မယ်ဟုတ်ပြီเนาะဒါပရိသတ်နေစိတ်20ဖြစ်ပါတယ်နောက်ခါကျွန်တော်တို့တက်တန်းနေဘုံနေရဲ့တက်တန်းဘုံနေရဲ့တက်တန်းကာမဘုံတို့ရဲ့တက်တန်းကာမဘုံသားတို့ရဲ့တက်တန်းဒီတိတိကျတတ်မှတ်လို့မရတဲ့ကာမဘုံသားတွေเนาะအတိကျကာမတက်တန်းကိုအတိကျတွက်လို့မရတဲ့တက်တန်းတတ်မှတ်လို့မရတဲ့ကာမဘုံသားတွေလည်းရှိတယ်တက်တန်းကိုမြဲတယ်เนาะကာမဘုံတော့ကာမဘုံပဲကာမဘုံထဲမှာတက်တန်းမြဲနေတဲ့ဟလာဘုံသားတွေလည်းရှိပါတယ်ဆိုတော့ကျွန်တော်တို့ကာမဘုံနဲ့ပတ်သက်လို့ကာမ7ဘုံဟလာကာမ7ဘုံငရေတိရစ္ဆာန်ပြိတ္တာအတူတကယ်ပေ4ဘုံရဲ့သူ့ဘုံရဲ့နတ်ပြည်6ထပ်ရဲ့ဟောရိယကနေစပြီးတော့ဒီအောက်ပေါ့ဒါဒီကာမ7ဘုံကာမ7ဘုံဓာတ်တွေဒီနှစ်အုပ်စုခွဲရင်နံပါတ်1ကတက်တန်းမမြဲတဲ့ဘုံသားတွေရဲ့နံပါတ်2ကတက်တန်းမြဲတဲ့ဘုံသားတွေရဲ့ဆိုတော့ကျွန်တော်2မျိုးခွဲပါမယ်အဲ့တော့တက်တန်းကာလအတိအကျတတ်မှတ်လို့မရတဲ့ဘုံသားတွေကဘယ်သူတွေပါမလဲဆိုရင်အပယ်4ဘုံသားတွေပါမယ်လူဘုံနော်ဇဘူးလူဘုံထဲမှာမှဟာလာဇဘူးဒီပါလက်ရတောင်ကျွန်းဟာလာလက်ရတောင်ကျွန်းလို့ပြောတာကကျွန်တော်တို့ဒီမှာကျွန်းကြီး4ကျွန်းရှိတယ်တောင်ကျွန်းမြောက်ကျွန်းရှိတယ်အရှေ့ကျွန်းရှိတယ်အနောက်ကျွန်းရှိတယ်ဆိုတော့ကျွန်တော်တို့ကျွန်းကြီး4ကျွန်းရှိပါတယ်ဟုတ်ပြီနော်ကျွန်းကြီး4ကျွန်းထဲမှာကျွန်တော်ကျွန်းကြီး4ကျွန်းပေါ့ကျွန်းကြီး4ကျွန်းရှိတယ်အဲ့တော့ကျွန်တော်တို့ဒီတောင်ကျွန်းသားများဖြစ်ပါတယ်တောင်ကျွန်းသားတွေဒီကျွန်တော်တို့ဒီတက်တန်းမမြဲပါဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်တို့တက်တန်းမမြဲတဲ့ဘုံသားတွေဒီအပယ်4ဘုံသားတွေအဲ့ဒါကျွန်တော်လူဘုံဆိုဇဘူဒိတ်ဇဘူဒီပါလက်ရတောင်ကျွန်းဇဘူဒီပါလက်ရတောင်ကျွန်းသားတွေဒီကျွန်တော်တို့မမြဲဘူးလားအရှိ900နောက်900မြောက်မှာ1000ရှိဆိုတာကကျွန်တော်ဇဘူဒီပါဟလာရှေ့ကျွန်းသားတွေနောက်ကျွန်းသားတွေမြောက်ကျွန်းသားတွေကတော့တက်တန်းမြဲပါတယ်ကြပြလေးပြောမယ်ဆိုရင်ရှေ့900နောက်900မြောက်မှာ1000ရှိဆိုတော့ကျွန်တော်ရှေ့ကျွန်းသားတွေဒီသူတို့ရဲ့အယောင်ဒီငွေရောင်ဖြစ်ပါတယ်နောက်ကျွန်းသားတွေဒီဖန်ရောင်ဖြစ်ပါတယ်အဲ့ဒါမြောက်ကျွန်းသူတွေမြောက်ကျွန်းသားတွေဒီရွှေရောင်ဖြစ်တဲ့တက်တန်း1000ဖြစ်ပါတယ်အဲ့တော့ကျွန်တော်တောင်ကျွန်းသားတွေရဲ့အယောင်ဒီညရောင်ဖြစ်တဲ့တက်တန်းအားဖြင့်မမြဲပါဘူးဟုတ်ပြီနော်ဒါကိုကျွန်တော်တက်တန်းမမြဲတဲ့ကာမထဲမှာတက်တန်းမမြဲတဲ့ပုံသားတွေဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခါဝိနိပါတိကအတူရာ
နော်ဝိနည်းပါတိကအတူရာဆိုရင်ကျွန်တော်စာတုမာရဲ့ຫນွယ်ဝင်နော်ဘုံပစိုးနတ်ကြီးများကိုမိကပ်နေရတဲ့နတ်သေးနတ်မွားနတ်အငယ်စားတွေဖြစ်တယ်နော်ဝိနည်းပါတိကတချို့ဝိနည်းပါတိကနတ်တွေဆိုရင်တချို့ဆိုရင်ဟာလာကျွန်တော်ဒီဘုံသားတွေပုံကိုယ်တွေဒီဆိုရင်တချို့ဆိုရင်တဏ္ဍနဲ့ကလေးမြတာတက်ရှင်တယ်တချို့ဒီတရက်ပဲတက်ရှင်တယ်တချို့ဒီနှစ်ပေါင်းအသင်ချေတိုင်အောင်တက်ရှိကြတယ်တဲ့ထို့ကြောင့်တက်တန်းကာလဒီအတိအကျသတ်မှတ်လို့မရခြင်းဖြစ်ပါတယ်တဲ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့မွေးလာခဲ့တဲ့ကျွန်တော်လူပုံသားတွေဆိုလို့ရှိရင်လည်းမိပရိသတ်တွေပေါ့နော်ပရိသတ်တွေစနေတဲ့အမိဝမ်းထဲမှာပဲကျွန်တော်တို့ကပျက်စီးသွားကြတာရှိတယ်နော်အဲ့တော့နိုင်ပိုင်းရက်ပိုင်းလေးပဲခံနေတာမျိုးတွေလည်းရှိတယ်နော်တချို့ဟာလာကျွန်တော်ဘုရားရှင်လက်ထက်ကဘုရားရှင်ဒီဘုရားဘုရားရှင်ဒီတက်တန်းတရားတန်းမှာပွင့်ပါတယ်နော်တရားတန်းမှာပွင့်နေဆိုပေမဲ့စပူတွေဒီဘလက်ရာတောင်ကျွန်းသားဖြစ်တယ်နော်စပူဒီဘလက်ရာတောင်ကျွန်းသားဖြစ်တဲ့အတွက်တက်တန်းမမြဲတဲ့ကျွန်းမှာဖြစ်တယ်အဲ့တော့တက်တန်းတရားတန်းမှာပွင့်နေဆိုပေမဲ့ကျွန်တော်တို့ရှင်ဘာဂူလာရှင်ဘာဂူလာလို့ဆိုရင်တက်တန်းတက်တော်160အထိနေသွားခဲ့ပါတယ်နော်တက်တော်160အထိနေပါတယ်နောက်တစ်ခါကျွန်တော်တို့ရှင်နုရုဒ္ဓကြီးဆိုရင်မြတ်စွာဘုရားညီကိုတော်ပါတယ်ရှင်နုရုဒ္ဓကြီးဆိုရင်တက်တော်150ရှိပါတယ်เนาะကျွန်တော်တို့ရှင်မကတ္တဖာတို့ရှင်အနာတို့နာနာတို့เนาะညီတော်အနန္ဒာညီတော်အနန္ဒာတို့ဝိတာခာကျောင်းမကြီးတို့เนาะပောက္ခရတိုက်တပုံနာတို့เนาะဓမ္မယူပုံနာတို့သီလပုံနာတို့เนาะသူတို့ဆိုရင်ကျွန်တော်တက်တန်120အထိကျွန်တော်နေကြရတာဖြစ်ပါတယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့တိရစ္ဆာန်ထဲမှာဟုတ်လားတိရစ္ဆာန်ထဲမှာလည်းဒီတိုင်းပဲဟုတ်ပြီเนาะတချို့ဟုတ်လားကျွန်တော်ကာလနဂါဆိုလို့ရှိရင်ကျွန်တော်ကာလနဂါဆိုရင်ကျွန်တော်ဖျားလေးစုတက်တန်းဟောနော်ဖျားလေးစုတက်တန်းကြာတဲ့ရှိတဲ့ချီတောင်သူ့တက်တန်းကြီးမြဲနေပါသေးတယ်ဟုတ်ပြီနော်တချို့ကျွန်တော်ဇတ်တော်တွေမှာလည်းရှိတယ်ဖျားရှင်ဖျားလောက်ဘဝစัจ java ရီနဲ့စัจ java ရီမင်းဖြစ်စဉ်ချိန်မှာကျွန်တော်ဟလာလူပုံသားဖြစ်ပေမဲ့လူပုံသားဖြစ်ပေမဲ့လူထက်ဟလာနတ်တရဲ့သတ္တုမာရိတတန်ကပူပြီးတော့ရှည်တယ်နော်အဲ့တော့သတ္တုမာရိတရက်သည်လူပြည်မှာနှစ်50ကြာတယ်ဒီလိုပဲတာဝရိန်သာရဲ့တရက်သည်လူပြည်မှာနှစ်100ကြာတယ်သက်စတက်နီးနဲ့သွားခဲ့တာအဲ့တော့မနက်7ကြော်ရီမင်းဖြစ်စဉ်ချိန်ကဟာလာလူဖြစ်တဲ့မနက်မင်းသည်ဂျာမီ36ဆက်ပြောင်းသွားတဲ့အချိန်ထိတောင်ဟလာဒီလူရဲ့တက်တန်းကရှည်နေပါလေရှည်ကြခဲ့ပါလေဒါကြောင့်အခုဆိုရင်တော့ကျွန်တော်ကအခုဆိုရင်90နှစ်တရာမှာတစ်နှစ်စုံနှစ်တရာမှာတစ်နှစ်စုံနဲ့အခုဆိုရင်ကျွန်တော်ကနှစ်ပေါင်း2600ကျော်လာပြီဆိုရင်အခုဆိုရင်တော့တက်တန်း84နှစ်တက်တန်းပေါ့နော်အခုဆိုရင်84နှစ်တက်တန်းရောက်လာပြီဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကနောက်ဆိုရင်ကျွန်တော်လူတွေရဲ့တက်တန်းဒီ10နှစ်တက်တန်းဒီကျွန်တော်စုပ်ကြမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒါဆိုရင်ပြန်ပြောမယ်ဆိုရင်တက်တန်းမမြဲတာတွေဒီအပေလေးပုံသားတွေရဲ့သဘူဒီပြလက်ရတောင်ကျွန်းသားတွေရဲ့ဝိနိပါတိကအတူရာနော်မသိနတ်မွားလေးတွေပေါ့နော်ဒါတွေဒီကျွန်တော်မမြဲကြဘူးတက်တန်းမမြဲကြဘူးဆိုတာကိုသိရပါမယ်နောက်တစ်ခါတက်တန်းမြဲတဲ့ပုံသားတွေတက်တန်းမြဲတဲ့ပုံသားတွေဆိုရင်လူတဲမှာဆိုရင်ခုနပြောတဲ့အရှိကျွန်းသားတွေနောက်ကျွန်းသားတွေမြောက်ကျွန်းသားတွေဒီတက်တန်းမြဲပါတယ်နော်တက်တန်းမြဲတယ်နောက်တစ်ခါနတ်ပုံတွေနော်အထက်နတ်ပုံတွေဒီအဲ့ဒါတစ်ခုကိုကျွန်တော်ကတက်တန်းအားဖြင့်ရေကြာခြင်းအားဖြင့်ရေနှစ်ဆတက်သွားမှာပါဟုတ်ပြီနော်နှစ်ဆဒီမှာနှစ်ဆဆိုတော့၄ဆပေါ့အဲ့တော့ဇာတုမာရီနော်ဇာတုမာရီဒီလူရဲ့တက်တန်းနဲ့တွက်မယ်ဆိုရင်ကြာခြင်းဒီနှစ်50ကြာမယ်ဟုတ်ပြီနော်သူ့ရဲ့တက်တန်းကသူဇာတုမာရီနော်စတုမာရီနမင်းကြီး၄ယောက်ရဲ့လက်အောက်ခံနတ်တွေကိုစာတုမာရိနတ်မရေးချစာတုမာရိဒီနတ်တွေရဲ့တက်တန်းကြီးနတ်နှစ်900အဲ့တော့တာဝရိန္ဒာနတ်တွေရဲ့တက်တန်းကြီးနတ်နှစ်1000ဟလာကြာချိန်အပြင်ကြတော့2ဆတက်တယ်ဟလာစာတုမာရိနတ်တွေရဲ့ကြာချိန်ဒီလူတက်တန်းနဲ့တရက်ဆိုရင်အနှစ်9တန်းကြာချိန်အပြင်2ဆဟလာလူတက်တန်းနဲ့ကြာချိန်အပြင်2ဆတက်လိုက်တဲ့ခါမှာတာဝရိန္ဒာနတ်တွေရဲ့တရက်ဒီလူရဲ့တက်တန်းအပြင်နှစ်100ဟုတ်ပြီနော်အဲ့တော့သူဒီကျွန်တော်တို့ကနတ်တည်းရဲ့တက်တန်းကိုလူတက်တန်းနဲ့တွက်မယ်ဆိုရင်ကျွန်တော်က4ဆကြာချိန်ရဲ့
တက်တန်းရဲ့ဆိုပြီးတော့နှစ်နဲ့မြောက်ရင်လေးစားတက်ဟုတ်ပြီနော်အဲ့တော့နတ်တွေအတွက်လူတွေရဲ့တက်တဲ့တွက်မယ်ဆိုရင်လေးစားတက်တဲ့နှုံးနဲ့ကျွန်တော်ကဒီလိုတက်သွားမှာဖြစ်ပါတယ်ဒါကြောင့်ဒီအထက်နတ်တွေဒီကျွန်တော်ကဝိနိပါတိကသူကစားတဲ့နတ်သိနတ်မွားကလွှဲရင်အထက်နတ်တွေဒီတက်တန်းနေမြဲကြပါတယ်အဲ့တော့နတ်တွေရဲ့တက်တန်းကိုကျွန်တော်ကလေးစားတက်တယ်ပေါ့နော်လေးစားတက်တယ်အဲ့တော့ကျွန်တော်နတ်ဘုံနေဆိုရင်ကျွန်တော်တက်တန်းမြဲတယ်ဟုတ်လားလူပုံပြီးသွားတဲ့အချိန်မှာလူပုံမှာတောင်ကျွန်းကလွယ်လို့ကျန်တဲ့အရှိကျွန်းနောက်ကျွန်းမြောက်ကျွန်းသားတွေတက်တန်းမြဲတယ်အရှိ900နောက်900မြောက်မှာ1000ရှိပြီးရင်ကျွန်တော်စတုမာရီနတ်ဒီရဲ့တက်တန်းဆိုရင်နတ်နှစ်900ရှိတယ်ဟုတ်ပြီနော်စတုမာရီတက်ဟုတ်လားတက်တန်းဒီနတ်နှစ်900ရှိတယ်တာဝရိန္ဒာနတ်နှစ်ဒီနှစ်ဆတက်တော့1000ယာမ2000တုတိတာ4000နိမနာဒီ8000ရဏိမိတဝတ္တဝရီဟုတ်လားနှစ်ဆမြောက်တော့16000ဒါကကျွန်တော်တို့ကြာခြင်းအဖြစ်ဟုတ်ပြီနော်ဒါကြာခြင်းအဖြစ်နှစ်ဆတက်တာကိုပြပါတယ်အဲ့တော့ကျွန်တော်တို့ဟုတ်လားတက်တန်းအဖြစ်နှစ်ဆတက်တန်းအဖြစ်နှစ်ဆတက်တာကိုပြတာဖြစ်ပါတယ်ဟုတ်လားတက်တန်းအဖြစ်နှစ်ဆဒီဇာတုမာရိက900ဆိုရင်ကျွန်တော်တို့တက်တန်းနဲ့ဆိုရင်နှစ်နဲ့မြောက်မယ်နှစ်ဆတက်တဲ့အခါကျတော့1000ဖြစ်မယ်ဟုတ်လားယာမကိုတွက်လိုက်တဲ့အခါကျတော့နှစ်နဲ့မြောက်တော့2000ဖြစ်မယ်ဟုတ်လားဒုတိတာကျတော့နှစ်နဲ့မြောက်လိုက်တော့4000ဖြစ်မယ်ပြီးရင်နေမာနာရတိကိုမြောက်လိုက်တော့8000ဖြစ်မယ်ဟုတ်ပြီနော်8000ဖြစ်မယ်နောက်တစ်ခါပရဏိမတဝတ္တဝရီကျလိုက်တော့16000ဖြစ်မယ်အဲ့တော့ဒါကနှစ်ဆတက်တာဒါကဘာလဲဆိုရင်တက်တန်းအားဖြင့်နှစ်ဆတက်တာအဲ့တော့နောက်တစ်ခါကြာချိန်ဆိုတော့ဥပမာဟလာကျွန်တော်လူနှစ်ပေါ့လူနှစ်နဲ့တွက်မယ်ဆိုရင်လူနှစ်နဲ့ကျွန်တော်နတ်တရဲ့ကြာချိန်ကိုဥပမာပြမယ်ဆိုရင်လူနှစ်နဲ့တွက်မယ်ဆိုရင်ဇာတုမာရီဇာတုမာရီတရက်ဇာတုမာရီမှာတရက်ဆိုရင်လူမှာဆိုရင်250ဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခါကြာချိန်ပေါ့ဒါကကြာချိန်ကိုပြောခြင်းဖြစ်တယ်အဲ့တော့တာဝရိမာနာမှာတရက်ဆိုရင်လူပြည်မှာ100ဟုတ်ပြီနော်ဒီမှာဆိုရင်200ဒီမှာဆိုရင်400ဒီမှာဆိုရင်800ဒီမှာဆိုရင်1600ဒါကကျွန်တော်တို့ဘာကိုပြတာလဲဆိုရင်ကြာခြင်းကိုပြတာပါလူနှစ်နဲ့ကြာခြင်းဒါကြောင့်ကျွန်တော်နတ်တရဲ့တက်တန်းနဲ့ဟိုတွက်မယ်ဆိုရင်နှစ်ဆတက်သွားမယ်ဟလာကြာတက်တန်းအဖြစ်နှစ်ဆတက်သွားမယ်ကြာခြင်းအဖြစ်နှစ်ဆတက်သွားမယ်ဒါကြောင့်ကျွန်တော်တို့ကဒီဟာကိုနှစ်ခုပေါင်းပြီးတော့ဟလာကျွန်တော်တို့တက်တန်းနဲ့ကြာခြင်းနှစ်ခုပေါင်းပြီးတော့ဒီမှာတွက်မယ်ဆိုရင်ဒီမှာဆိုရင်လူနှစ်နဲ့ဆိုရင်နှစ်9 သန်းကြာမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဇာတုမာရီနှစ်900ဒီလူတွေအတွက်ဆိုရင်နှစ်ပေါင်းဘယ်လောက်လဲနှစ်ပေါင်း9 သန်းကြာမှာဖြစ်တယ်နှစ်ပေါင်း9 သန်းကြာမှာဖြစ်တယ်လူတွေရဲ့နှစ်နဲ့ထပ်ပြီးတော့ကျွန်တော်တို့တာဝရိန္ဒာကိုတွက်မယ်ဆိုရင်ဟလာဒီနှစ်9 သန်းကိုကျွန်တော်ဒီမှာနှစ်ဆနော်နှစ်ဆနဲ့4နဲ့မြောက်မယ်4ဆတက်မယ်ဆိုရင်36 တန်းဟုတ်ပြီနောက်တစ်ခါကျွန်တော်တို့နှစ်ဆဆိုတော့4နဲ့မြောက်မယ်144ဟုတ်ပြီနော်အဲ့လိုနှစ်ဆတက်ပြီးတော့မြောက်သွားမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့144နော်144ကိုနောက်ထပ်မြောက်လိုက်တော့986ဟုတ်လား986ကိုမြောက်လဲ6လေး24နှစ်မှတ်ဟုတ်ပြီနော်ဒီလိုမြောက်လိုက်ရင်2304ကို4နဲ့မြောက်
ဟုတ်ပြီနော်နှစ်ပေါင်း9216တန်းအဲ့တော့ပြောရလို့ရှိရင်ကျွန်တော်တို့ကတက်တန်းအားဖြင့်လည်းနှစ်ဆဖြစ်ပါတယ်ကြာခြင်းအားဖြင့်လည်းနှစ်ဆဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကဒီနက်သက်တွေကိုတွက်မယ်ဆိုတဲ့အခါမှာဒီမှာလဲစာမှာလဲကြည့်ရရင် projector ဘက်ကိုကြည့်ရင်နက်ပုံ၄ဆတက်၍နက်သက်တွေတွက်မယ်ဆိုရင်နက်ပြည်6ထက်ရှိတယ်နက်တို့ရဲ့တက်တန်း၄ဆတက်ပုံမှာတာဝရိနာစသောအထက်နက်ပုံတို့သည်အောက်နက်ပုံတို့ထက်ရက်လနှစ်အားဖြင့်နှစ်ဆဒီကုဏနော်ဒီကုဏနော်နှစ်ဆတက်တယ်လေးဆဆိုစတုကုဏအဲ့တော့နှစ်ဆတက်တယ်နှစ်ဆကြီး၍တက်တန်းအပြင်နှစ်ဆတာလုံးတော့ကြောင့်လေးဆတက်စတုကုဏနော်စတုကုဏဖြစ်တယ်အဲ့တော့ဒီနေရာမှာခုနကျွန်တော်ပြောလို့ပေါ့ဒီမှာနော်ဒီမှာရှင်းပြထားပါတယ်တက်တန်းအပြင်လည်းနှစ်ဆတက်တယ်ကြာခြင်းအပြင်လည်းနှစ်ဆတက်တယ်ဒါကြောင့်ကျွန်တော်တို့ကစာတုမာရိရဲ့ရက်လာနှစ်ကိုဟုတ်လားတာဝရိန္ဒာနဲ့တွက်မယ်ဆိုရင်တာဝရိန္ဒာရဲ့တက်တန်းကိုသိတယ်ဆိုရင်တာဝရိန္ဒာရဲ့တက်တန်းကနေ4နဲ့စားလိုက်ရင်စာတုမာရိတက်တန်းရမယ်စာတုမာရိတက်တန်းကိုသိပြီးတော့တာဝရိန္ဒာရဲ့တက်တန်းကိုလိုချင်တယ်ဆိုရင်ကျွန်တော်ဒီမှာ4နဲ့မြောက်ဟုတ်ပြီနော်ဒီတိုင်းနတ်ပုံတပုံကိုကျွန်တော်က4နဲ့မြောက်နှစ်ဆတက်ဟုတ်လားနှစ်ဆကြာဟုတ်ပြီနော်ဒီနီးနဲ့ကျွန်တော်က4ဆတက်တဲ့ပုံစံနဲ့သွားပါမယ်အဲ့တော့အဲကြောင့်ကျွန်တော်ကတက်တန်းအဖြစ်နှစ်ဆဖြစ်တယ်လို့ကြာခြင်းအဖြစ်လည်းနှစ်ဆဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကဒီမှာပေါ့နော်ဒီမှာဆိုရင်တော့ခဏရည်တွက်တွေအများကြီးဖြစ်သွားတာပေါ့အများကြီးဖြစ်သွားတယ်ဆိုတော့အဲ့တော့ဒါတွေကိုကျွန်တော်မဆိုများမှတ်ပါနဲ့ကျွန်တော်မဆိုများဘာတစ်ခုမှတ်ရမလဲဆိုရင်ဟလာစာတုမာရိတက်တန်းဒီနှစ်900မှတ်ရမယ်လူသက်9သန်းဒါလေးမှတ်ထားရင်ရပါပြီเนาะကျန်တာတော့တပေါင်းလို့ရှိများလေးစားခုနကျွန်တော်ဒီမှာတွက်ပြအောင်လို့ဟလာတက်တန်းအပြင်နှစ်ဆကြာခြင်းအပြင်နှစ်ဆဖြစ်တဲ့အတွက်4နဲ့မြောက်သွားဒီကိုလီ36လေးလီ144လေးစား986ဒါကိုလေးစားနဲ့တက်သွားရင်ဒါဆိုရင်ကျွန်တော်တို့အထက်နှစ်တွေရပါပြီဟုတ်ပြီเนาะအဲ့တော့အထက်နက်သက်ကိုအောက်နက်သက်တို့ဖြင့်ရေတွက်ပြခြင်းဆိုတာလေဒါပါပဲအဲ့တော့အထက်နက်သက်ကိုတေနှစ်နဲ့မြောက်เนาะဒါဆိုရင်နက်ရဲ့တက်တန်းရမယ်အဲ့တော့ဒါကဆိုရင်တက်တန်းဟလာသူ့ရဲ့မိကုန်းဒီနက်ရဲ့တက်တန်းတက်တန်းကိုမီးတယ်ဆိုရင်တော့ဗာနဲ့ဘယ်နှစတက်သွားလဲနှစ်ဆတက်သွားတယ်ဟုတ်ပြီနော်အဲ့တော့အထက်နက်တက်ကိုတီးပြီးအောက်နက်တက်ကိုလိုချင်တယ်ဆိုရင်နှစ်နဲ့ပြန်စားပေါ့ဒါပါပဲဟုတ်ပြီနော်ဥပမာကျွန်တော်တို့တာဝရိန္ဒာနက်တက်ကိုတီးထားတယ်ယာမာနက်တက်ကိုလိုချင်တယ်ဆိုရင်တာဝရိန္ဒာနက်တက်ကိုနှစ်နဲ့မြောက်လိုက်ရင်ယာမာရပြီဟုတ်ပြီနော်နောက်တစ်ခါကျွန်တော်တို့ကသုတိတာနက်တက်ကိုတီးထားတယ်ယာမနတ်သက်ကိုလိုချင်တယ်ဆိုရင်သူတိတာနတ်သက်ကိုနှစ်နဲ့ပြန်စားလိုက်ရင်ယာမနတ်သက်ရမှာပါဟုတ်ပြီနော်ဒါကိုကျွန်တော်တို့ကဟောပြထားခြင်းဖြစ်ပါတယ်ဟုတ်လားသူတိတာနတ်သက်4000ကိုတည်မယ်ပြီးရင်သူတိတာနတ်သက်ကိုတည်မယ်ယာမကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ဟုတ်လားသူတိတာနတ်သက်ဟုတ်လားဒီနှစ်4000ဒီယာမအတွက်ဆိုရင်နှစ်ဆဆို8000ဖြစ်သွားမှာပေါ့ဟုတ်ပြီနော်အဲ့ဒါကိုဟောပြခြင်းဖြစ်ပါတယ်နှစ်ဆဟလာတက်တန်းအဖြစ်နှစ်ဆကြာတယ်ဆိုတာတပေါင်းလို့ရှိများသိရမှာဖြစ်တယ်နောက်တစ်ခါကျွန်တော်တို့မြမာရီရဲ့တက်တန်းမြမာရီရဲ့တက်တန်းများဒီအလွန်ရှည်ကြတယ်လွန်ရှည်ကြတဲ့အတွက်အသင်္ချေယကတ်မဟာကတ်တို့ဖြင့်ပိုင်းခြား၍မယာကတ်ကဘာဟူသောနော်ကတ်ကဘာဟူဆိုတာကနန်းသင်္ချာရေတွက်လို့မရအောင်ကိုကျွန်တော်ကနော်ဗြဟ္မာရုရဲ့တက်တန်းဒီအလွန်ရှည်လျားတဲ့အတွက်သင်္ချေယကတ်မဟာကတ်တို့ဖြင့်ပိုင်းခြားတတ်မှတ်ရမယ်အဲ့တော့ကတ်ကဘာနော်ကတ်ဆိုတာနော်ကတ်ဆိုတာကနန်းသင်္ချာရေတွက်လို့မရအောင်ရှည်လျားတာကိုကျွန်တော်ကကတ်လို့ခေါ်ပါတယ်မိတ်ဆွေများအခုဆိုရင်ကျွန်တော်တို့ပြရစဉ်ဘုံပိုင်းပေါ့နော်ဘုံပိုင်းတွေကနေပြီးတော့ကျွန်တော်တို့32ဘုံသားတွေဘလို့ရှိတယ်ဟာလား32ဘုံသားတွေဘလို့တည်နေကြတယ်ဘလို့ပြိတ္တန်တွေစိတ်တွေနဲ့ကျွန်တော်ဖြစ်လာကြတယ်ဟာလားဘလို့နေကြရတယ်တဘုံနဲ့တဘုံကွာခြားချက်တွေဒီမှာဟာလားဒီမှာလို့ရှိများအကြမ်းမြင်သိကြရပြီဖြစ်ပါပြီဟုတ်ပြီနော်ဒါကလည်းကျွန်တော်တို့
ကိုယ်ပိုင်ဉာဏ်နဲ့သိနိုင်ဘူးဘုရားရှင်ကိုရောမြတ်ကြီးပွင့်ထွန်းပေါ်လာတော့မှရှိနေတဲ့အမှန်တရားတွေကိုဟောထုတ်ပြပေးခဲ့တာဖြစ်ပါတယ်ဟုတ်တော့ဒီတရားတွေဒီဘုရားရှင်ဖန်တီးခဲ့တာမဟုတ်ဘူးဘုရားရှင်ဖန်ဆင်းခဲ့တာမဟုတ်ဘူးဘုရားရှင်သည်ရှိပြီးသားတရားတွေကိုပဲကျွန်တော်တို့ဟောထုတ်ပြပေးခဲ့တာဖြစ်ပါတယ်ဟုတ်ပြီနော်ဒါကြောင့်ကျွန်တော်တို့ကမှောက်ထားတဲ့အိုးမှောက်ထားတဲ့အိုးအောက်မှာဘာရှိလဲဆိုတာခက်မှန်းရင်ဘလို့မှအမှန်ကိုမသိနိုင်ဘူးဒီအိုးကိုဖွင့်ပြလိုက်တဲ့ချိန်မှာအော်ဒီအိုးအောက်မှာဒါရှိပါလားလို့အလွယ်တကူသိသွားနိုင်တော့အောင်ဟုတ်လားရှင်းရှင်းလင်းလင်းပုံမှန်လင်းလင်းမြင်ရအောင်ဘုရားရှင်ကိုရောမြတ်ကြီးရဲ့တပိညုတဉာဏ်နဲ့ဟောပြခဲ့တဲ့တရားတွေဖြစ်ပါတယ်ဒါကြောင့်ဓမ္မမိတ်ဆွေတို့ကတရားတွေကိုဒီပုံပိုင်းကိုလေ့လာတယ်ပေါ့နော်ဒီပုံပိုင်းကိုလေ့လာနေတဲ့အချိန်မှာလည်းဓမ္မမိတ်ဆွေများကျွန်တော်တို့ဒီအခုရောက်ဆဲဟုတ်လားလူဘဝကနေပြီးတော့ဒီထက်နှိမ်ကြတဲ့ဘဝတွေပေါ့နော်နှိမ်ကြတဲ့အပယ်လေးပုံဘဝတွေကိုဟုတ်လားဆင်းမသွားရဘဲနဲ့ဒီကနေပြီးတော့ဟုတ်လားတဖြည်းဖြည်းမြင့်တက်ပြီးတော့တုဂရိဘုံဟုတ်လားတုဂရိဘုံကနေနောက်ဆုံးဟုတ်လားနိဗ္ဗာန်အထိရတဲ့အထိကိုဓမ္မမိတ်ဆွေတို့ကျွန်တော်တို့ကကျင့်ကြံသွားအားထုတ်ကြရမှာဖြစ်ပါတယ်။နောက်ကျင့်ကြံအားထုတ်ရမယ်ဒီတွေလည်းကျွန်တော်တို့ဟုတ်လားဆရာတော်ကြီးတွေလည်းဟောထားတယ်ကျွန်တော်ဒီပြီးမှသင်တန်းတွေဆက်ပြီးတော့တက်တဲ့အချိန်မှာတတိယစစ်ရောက်တဲ့အချိန်မှာကျွန်တော်တို့ပစ္စည်းပိုင်းကမ္မထမ်းပိုင်းဒီပိုင်းတွေကြရင်ဓမ္မမိတ်ဆွေများသိကြရတော့မှာဟုတ်ပြီနော်သမုတ်စီပိုင်းဆိုရင်သမုတ်စီပိုင်းမှာဒီတရားတွေနဲ့ပတ်သက်တာအချုပ်တွေသိရမယ်ပစ္စည်းပိုင်းမှာအကြောင်းတရားအကျိုးတရားတွေသိရမယ်ကျွန်တော်ကမ္မထမ်းပိုင်းမှာကမ္မထမ်း40ရာစပြီးတော့ကမ္မထဝိပဿနာကမ္မထမ်းတွေသိရှိအားထုတ်ကြရမှာဖြစ်ပါတယ်ဒါကြောင့်အဘိဓမ္မာတရားတွေဒီကျွန်တော်တို့ဘုရားဘာသာဝင်တွေမဟုတ်ဘူးเนาะကဘာသူကဘာသာအားလုံးကျွန်တော်တို့ကဟလာလူနဲ့ပြမတတ္တဝါအားလုံးသိကြရမယ်တရားတွေသိသိတဲ့တရားတွေမဟုတ်ဘူးသိကိုသိရမယ်တရားတွေဖြစ်ပါတယ်ဒါကြောင့်ဓမ္မမိတ်ဆွေများအခုဝိလာယနာ online ကြည့်ရှုနေကြတဲ့ဓမ္မမိတ်ဆွေများလည်းအားလုံးဒါကိုကျွန်တော်တို့ကလေးနဲ့တန်ဖိုးထားပြီးတော့သိရှိနားလည်အောင်ကြိုးစားသင်ယူကြပါလို့တိုက်တွန်းစကားပြောကြားလိုပါတယ်အခုဓမ္မမိတ်ဆွေများအားလုံးတတ်ဆင်မှုများသောစိတ်ကြံစည်များအောင်မြင်ကြ၍ကျမ်းမာချမ်းသာစွာနဲ့ဉာဏ်အစစ်စစ်မြင့်တက်ကမက်ဖို့နိဗ္ဗာန်ရကြောင်းထောက်ပံ့ကောင်းဖြစ်နိုင်ကြပါစေဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃာဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တကိုဣကျေးဇူးရှင်တို့ကိုဝန်ဒီဝန်လာမိယုတိမြတ်တို့လက်ဆုံးမိုး၍ရှေခိုးကြောပါဤအရှင်ဘုရားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူတင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ဘာကတို့ကို၎င်းအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြယူတော်မူ